แต่ก็อีนี่จะมาเลยล่ะกูอะพูดว่ามาสุดเลยจนเราเนี่ยอะไรก็มาสุดแล้วเลยไหมมาเดี๋ยวไอ้คนเนี่ยไอ้คนมาเดี๋ยวไอ้คนนี่เลยบ้าเดี๋ยวไอ้คนนี่บ้าทำไมไอ้ยี่จงไหนอะงั้นคนนี้ถ้าใช่ได้อะไรจนเราเยอะกว่าจ้าแล้วกูเดี๋ยวมาอะกูเนี่ยดูเราเสียดูไอ้ยี่จงไหนจนเราดูสีก่อนไม่เอาไอ้เนี่ยอันยาอะไรสิกะบ่เนาะไอ้บ่เนาะอันนั้นเช่นดูขวัญของเราเนี่ยบ่เนาะจนเราดูดีชั่วผู้ที่เลี้ยงเราเนี่ยကျွန်တော်တို့ကလူပြတော့မှမဟုတ်ဘူးဘောနောစိတ်ဝမ်းကွဲတော့မှမဟုတ်ဘူးတိုက်နေတယ်ဘောနောစကားသားတို့တိုက်နေတယ်စစ်ကြောင်းကျွန်တော်တို့အဖွဲ့၃ကြောင်းခွဲတိုက်ပါတယ်အင်အားကျွန်တော်တို့100နီးပါးလောက်နဲ့၃ကြောင်းခွဲပြီးတိုက်တယ်ကျွန်တော်တို့အဖွဲ့ဘောနောပိတ်မိတော့လာကူတဲ့ဟာကကျွန်တော်တို့အင်အားက1000ကတန်းလောက်ရှိတယ်ကျွန်တော်တို့လာကူတဲ့အင်အားကအဲတော့နဲ့မထည့်တဲ့လူတွေတဲ့တယ်ဘောပတ်ပတ်တဲ့ဝိုင်းဆိုတာဒီကောင်နေညာတို့မချင်းပြန်ပြေးရတာဘောနောအဲ့လိုနေရရှိမရဘူးတိလူကတော့မရဘူးအဲ့လိုမျိုးနေထားရရှိပါတယ်ကျွန်တော်တို့နဲ့မတက်တဲ့လူဘောနောဖွဲ့စည်းတခုပိတ်မိနေရဆိုလဲကျွန်တော်တို့ငွတ်ထုတ်ထားပြီးလက်ကုတ်တီးနေမှာမဟုတ်ဘူးကျွန်တော်တို့သွားချာမှာတည်တည်မတည်တည်ကျွန်တော်တို့တည်တည်မတည်တည်ကျွန်တော်တို့သွားအားလုံးပဲမင်္ဂလာပါဒီနေ့တော့ကျွန်တော်စီကရဲဘော်တိုင်းရဲဘော်တွေအတွက်ကျွန်တော်ကိုမိုက်ကဲ MPT ညိုင် Black Tiger ညိုင် Black Tiger နဲ့ဖွဲ့ခေါင်းဆောင်လူငယ်ခေါင်းဆောင်နဲ့ကျွန်တော်မိတ်ဆက်ပေးချင်လို့ဒီ live ကိုတွေ့ဖြစ်ပါတယ်ကိုမိုက်ကဲရေတော်လန်ရဲဘော်တွေကျွန်တော်တို့ပြည်သူပြည်သားတွေကိုမိတ်ဆက်ပေးပါဦးဟုတ်ကဲ့ကျွန်တော်ကတော့မြင်းချံ Black Tiger MPT တစ်ခွဲခေါင်းဆောင်ကိုမိုက်ခဲပါဗျအခုအလုံးပဲတော့အခု live ကြည့်နေတဲ့လူတွေကတော့အခုလိုမျိုးကျွန်တော်ဆုံတွေ့ခွင့်ရတာဝမ်းသာပါတယ်ဒီတိလည်းဖြစ်မိပါတယ်ဗျဒီ live ကိုကျွန်တော်လုပ်ရတဲ့အရေးအချက်ကကျွန်တော်တာမန်သူည8နာရီ9နာရီကျောင်းမှာကျွန်တော် review တွေသုံးသပ်ချက်တွေပြောပြတာဟုတ်ပါတယ်ဒီ live ကိုလုပ်ရတဲ့အရေးအချက်က10-20စစ်စင်ရေး line လုံးကလည်းအင်တန်ပြင်းထန်နေတာဖြစ်လို့ဘူပိုက်ခဲရဲ့တရင်တွေကိုကျွန်တော်ဘယ်လိုကြားရလဲဆိုတော့10-20 line လုံးကြီးလို့ပဲပေါ့နော်ညမှာမုံတိုင်းစင်နေတယ်ဆိုတော့စိတ်ရှိတယ်လို့ကျွန်တော်တရင်တွေကြားရအဲ့ဟုတ်ကဲ့ညမှာပေါ့တပြိုင်နဲ့တရံသက်တော်လန်ဖိုးတိကြီးဝင်ချင်တဲ့စိတ်ကူးလေးကိုအရင်ပြောပြပါဦးဟုတ်ကဲ့အဓိကကတော့ဘောနောကျွန်တော်တို့ဒီ10-20ခွဲစစ်စင်ကြီးကလုံးဝအားရတရာကောင်းတယ်ဘောနောကျွန်တော်တို့ဒီတောင်တန်းဒေတာတွေမကဘူးအညာဒေတာမှာပါဒီဘောနောဒီတရင်ကြီးကငွေးတယ်အဲနောက်မှကျတော့ဘောနောစိတ်တက်ကြနေတဲ့ဘောနောဒီဟိုတော်လန်သမားတွေပြည်သူလူထုကိုအားဖြစ်စေတယ်အဲ့တော့ကျွန်တော်တို့ဘောနော်ဒီအညာမှာမုံတိုင်းထပ်ဖို့မြင့်ချံ Black Tiger MPT တက်ဖွဲ့ကိုမောင်းပြန်ငါးလက်ကြီးထောက်ကူကြီး9000ထောက်ကူဆိုတဲ့ကမ်ပိန်းပြုလုပ်ထားပါတယ်ဒီကမ်ပိန်းကဒါ10,000ဘောနော်ဒီ10-20ခွင့်စစ်စစ်မစခင်ကနေကျွန်တော်တို့ခုံထားတာပါအဲအဓိကကတော့ကျွန်တော်တို့ဒီအညာမှာဘောနော်အခုကျွန်တော်တို့ climb the line ဆိုတဲ့ပုံစံမျိုးဘောနော်ကျွန်တော်တို့10-20ခွင့်စစ်စစ်ရဲ့အရာပုံစံမျိုးပဲအညာဒေတာမှာပြင်းပြင်းထန်ထန်နဲ့ကျွန်တော်တို့အာနာရှင်စနစ်ကိုကျွန်တော်တို့တွေခုခံစစ်တာမှာကဘောနော်တိုက်စစ်ထီကိုကျွန်တော်တို့အဓိကသွားဖို့တော့ရည်ရွယ်ထားတာဖြစ်တယ်အဲနောက်မှကျတော့ဒီကောင်တွေမှာအင်အားမရှိတော့အဲ့မရှိတော့ဆိုတဲ့အခါမှာဒီအချိန်မှာကျွန်တော်တို့ခံစစ်ရင်လောက်ရမယ့်အချိန်မဟုတ်ဘူးခံစစ်ကနေတိုက်စစ်ကနေစခန်းသိမ်းပွဲတွေအထိကျွန်တော်တို့သွားဖို့ရည်ရွယ်တယ်ဒါကြောင့်မို့ကျွန်တော်တို့ဒီကမ်ပိန်းကိုကျွန်တော်တို့ကအဓိကခေါ်ယူတာဖြစ်တယ်အဲဒီကြတော့တခုကတော့ကျွန်တော်တို့အကောင်းဆုံးပြင်ဆင်နေတယ်စီးပြူဟာအစနီးပြူဟာအစကျွန်တော်တို့အကောင်းဆုံးပြင်ဆင်ပြီးသွားပြီဒါပေမဲ့ကျွန်တော်တို့ဘက်မှာဘောနောအဲတိုက်ရဲတဲ့သေရဲတဲ့ရဲဘော်တွေရှိတယ်စီးဘောနောစီးစစ်ဒီပြေဝနေတဲ့ရဲဘော်တွေရှိတယ်ဒါပေမဲ့ကျွန်တော်တို့မှာလိုအပ်နေတာခဲရန်ရဲ့လက်နက်ရဲ့ကျွန်တော်တို့မှာလိုအပ်နေရဘောနောအရိယာအဓိကခဲရနဲ့လက်နက်ကူတာဖြည့်တင်းပေးလိုက်မယ်ဆိုရင်ကျွန်တော်ရဲဘော်တွေအသေးခံပြီးတော့တိုက်ဖို့တော့ဝန်မလေးဘူးကျွန်တော်တို့တိုက်ဖို့အတွက် ready ပဲဆင်နေဖြစ်နေပြီကျွန်တော်တို့ online အတွက်တည်ရဲပါတယ်အဲကြောင့်မလို့ဒီကမ်ပိန်းကိုကျွန်တော်တို့အဓိကအောင်သိကြတာပေါ့နော်အဲ့တော့ဟိုဝန်ကြီး online အတွက်တည်ရဲတဲ့ရဲဘော်တွေလိုအပ်နေတဲ့လက်နက်ခဲရနဲ့ကိုထောက်ပို့ဖို့ဒီထောက်ကူညီပေးဖို့အညာမုံတိုင်းကမ်ပိန်းကိုအဲကူညီကြဖို့ဝန်ကြီးပြောချင်တာနော်ပြောချင်တာအဲ့တော့တည်ရဲတဲ့ရဲဘော်တွေကတော့အပြည့်ရှိဒါပေမဲ့ကျွန်တော်တို့ဒီဘာမလို့ဘူးဘာမှမလို့ဘူးကျွန်တော်တနက်နဲ့ကြည်ပဲလို့ရတယ်เนาะအသက်တွေကတော့ပေးဖို့အဆင်သင့်ပဲဆိုတဲ့အချက်ပေါ့ဒီကာလဟုတ်ဆိုတော့ကျွန်တော်တို့အညာညီပြင်းတော်လိုင်းရေးအခြေအနေလေးလည်းရှင်းပြအညာပေါ့เนาะအညာတို့ပြောရမယ်ဆိုလို့ရှိရင်အညာတို့ပြောလိုက်တာလည်းကျွန်တော်တို့ပြပုံလေးကိုပဲကျွန်တော်တို့ပြမြင်ရမယ်အနေထားပေါ့ဒါကဘောเนาะခဏဦးစကားတွေကနေပြီးတော့လွန်ခဲ့တဲ့ဘောเนาะဒီ3-4လလောက်အချိန်ထိပေါ့သူတို့အများရန်အချင်းလို့ထင်ခဲ့တဲ့အညာဒေတာပေါ့နော်အခုချိန်မှာဒီကောင်လေးပြန်ကြောက်နေတာကမရာသီမဟုတ်ပြန်ကြောက်နေရတယ်ကမရာသီမဟုတ်ဘူးနော်ပြန်ကြောက်နေရပြန်ကြောက်နေရဆိုတဲ့တိုင်းတာဘာကြောက်လဲဆိုရင်အခုကျွန်တော်တို့ပြီးခဲ့တဲ့ဘောနော်ဒီလောလောလတ်လတ်မှာဖြစ်သွားတယ်တိုက်ပွဲကြီး2ပွဲရှိတယ်ပေါ့အဲကျွန်တော်တို့လက်လုပ်ပဲရှိတယ်မောင်းပြန်9လက်ပဲရှိတယ်ကျွန်တော်တို့အင်အား100ကျော်နဲ့ကျွန်တော်တို့ခုခံထားပြီးတော့တိုက်ခိုက်ထားတယ်2ရက်တိတိနောက်ပိုင်းကျွန်တော်တို့ရဲဘော်တယောက်တော့ကြာဆုံးသွားတယ်ဒီကကျွန်တော်တို့ဟိုဘက်အိမ်နဲ့ဒီဘက်အိမ်နဲ့ပြစ်နေရဒါအိမ်ကတော့ချန်သီယိုနဲ့အိမ်နဲ့ပြစ်နေရတဲ့အနေအထားမှာကျွန်တော်တို့ရှင်မပြစ်နိုင်တဲ့အတွက်ပေါ့နော်ခဲရမ်းမလုံလောက်တဲ့အတွက်ကြောင့်ရဲဘော်တယောက်ကြီး9000လောက်ပဲကျန်တော့တဲ့အနေအထားမှာကျွန်တော်ရဲဘော်တယောက်ဖြစ်သွားတယ်ဒါပေမဲ့ဒီကောင်ဒီဘက်က65လောက်ပြီဒါဒီကောင်လည်းအလူးလဲခံလဲရတယ်ပေါ့နော်ကျွန်တော်တို့တယောက်နဲ့
ถ้าสังเกตดาวมันต้องเปลี่ยนนะคุยในลุงเนี่ยมันเล่นอะไรอยู่ดาวไม่ดีตัวเล่นอยู่ด้วยจะรู้ได้เลยดีกองนี่เชื่อรู้ทิ้งกันเลยอันยาดีด้าเชื่อในมโหอันยาด้าที่เราเยอะเลยสุดว่าดีกองนี่คุ้มมาตีว่าเนาะจะรู้มาแล้วเนี่ยใครยังไม่ปิดตรงเนี่ยเชื่อยาได้ยาได้ทำยาดีมาบุโอ้จุ้ยมาสนามเนี่ยยาไนด้ะทำยาดีมาบุโอเคโอเคอ่ะดีกว่าเนาะคุ้มใจมาแต่จะเนาะบอกพี่ยังไม่บอกเนาะแต่จะเนาะลุ้นแล้วไปเบียวบ้างไหมอ่ะอ่ะจะรู้บอกเนาะดีกองนี่การสู้อะไรบาเลยสุดจะรู้ดีสักครั้งนึงได้บอลด้วยสู้ได้บอกเนาะจีตรงละแต่จะรู้สู้ได้จีก็ใช่ไอ้หนูอะดีกว่านี่เวลาได้ฉีดเราดูว่าตัวพี่ได้ไหมฉีดไอ้มาเทดูละตู้เนี่ยตู้เนี่ยมีอะไรมันได้ดูเราเนี่ยมีดูแต่พ่อพี่เนี่ยสุดเลยฉีดเราดูชีวิตเนี่ยจีเราดูคู่แข่งมีได้ใครกันเลยไอ้มาดีกว่านี่แน่ตัวเลยเราประมาณเขาตัวนี้ได้บอกนะคุณจ้องบอกเนาะดีเอ้ยอะไรอยากจะซื้อจ้องอ่ะดีแต่ไงเราไปเจอเลยอากงเปลี่ยนพี่ดูนาเรียวหัวเลยอากงเปลี่ยนพี่อ่ะบอกเนาะน้องถ้าเขาจะเราจะเราดูเอ้ยอะไรจะชอบใส่เราดูทับพี่เอ้ยอะไรอยากจะซื้อจ้องเนี่ยเปลี่ยนพี่ก็เบาเนี่ยบอกเนาะไอ้เช่นมาเลยดีกว่านี่อากงนั่งเจียนโนราสูบอ่ะเนาะดูนักเขาต้องก็เลยอ่ะอากงนั่งเจียนราสูบกูเสียงอ่ะไปเจียนเจียนเนี่ยบอกเนาะดีแต่วันนี้ว่าชิเซจูกูเดี๋ยวเราก็ดูนานเนี่ยตีให้กองนี้เนี่ยไปที่กองนี้เปลี่ยนตัวอะไรนี่ท่าเราแล้วจะลองนั่งเสียเนี่ยไต่เบอร์มาสูบดีได้ไหมเราแล้วนั่งเสียเนี่ยไต่เบอร์มาสูบดีได้ไหมบอกเนาะจะรู้อันนี้ก็แล้วเสียอันยาด่าดิเราที่ยี่จงดูสีเลยสวัสดีกองนี้มันตีคดีดีเว้ยดูนี่จริงๆนี่ตัวจริงก็อะไรบอกเนาะเราไปจะรู้ว่าเมียเลี้ยงมีอ่ะตีแค่ไม่ไล่เปล่าเราก็นี่เปล่าแล้วเนี่ยไล่เปล่าที่กองนี้เปลี่ยนบีอะไรนี่ท่าดิเสียบอกไอ้มาดูกองนี่เปลี่ยนบีเนี่ยรู้ไม่จริงเปลี่ยนบีอ่ะเนาะรู้ไม่จริงเปลี่ยนบีอันนี้ก็เนาะจะรู้อันยาอะไรมาใส่ได้สิเอ๋ตีเอ๋เลยตายเอ๋เลยเนาะอันยาก็อาจจะรู้เนาะดีตายเอ๋เลยใส่ได้คู่เดียวเนี่ยตายนี่เราไม่เข้าเนี่ยจะอะไรเนี่ยจะอะไรเนี่ยเนี่ยด้วยจงนี่ยาลาบีสีนี่พี่ว่าเลยแต่จวนลาบีไอ้เราจะรู้ดีกองนี่เนี่ยจะรู้เนี่ยมาเนาะอารมณ์เสียไรไหมส่วนลูกเนี่ยจะรู้ดูรู้จักตายอันยาเนาะตายเอ๋เลยกองนี่ดูรู้จักตายเลยดูรู้จักจะรู้ตีเอ๋ปูพี่ก็ตีเอ๋อันเดียวที่น่าเชื่อรู้ดูแลทุเอ๋จะรู้ว่าเนาะไอ้เราจะรู้จะรู้มาตาละแล้วนั่นเนี่ยเคยยังไม่ได้กองนี้มาตาจะได้หาเนี่ยกองนู้นตาไอ้เราจะรู้ดีรู้ว่านี่เนี่ยแล้วนั่นเนี่ยเคยยังเนี่ยพี่เดินไล่ไปสูงเองที่อันนี้มาเจ้าชี้นี่เนี่ยจะรู้สักกะสักตาลี่อยู่จะรู้ว่าอีสิจะรู้เพียวดูยากรู้ว่าเนี่ยมีจวนจันทร์อยู่จะรู้เพียวอยู่อันนี้ที่ตาก็ยังมาไหนกันมาพระมาอุ้งลุงบอกเนาะดีลุงน้องเนี่ยมีพี่ดาวมาแบบพี่ตัวไหนเนี่ยสูงเลยอันนี้ท่าที่ชี้ไปอือกูดูชินเนี่ยนี่พี่เนาะติ๊กมิวติ๊กทาร์คาร์พุ่งช้าไปไลฟ์เนี่ยเดี๋ยวนะไอ้เราจะเนาะดีไลฟ์ป่ะจะเนาะที่นี่เนี่ยดูเลยมาอย่าอีกแต่เนี่ยที่นี่เนี่ยดูเลยกูเลยที่เนี่ยดูเลยก็เลยที่อันยาเดต้าก็เปลี่ยนอะไรเหมือนเปลี่ยนเก็บเนาะที่ก่อนหน้านี้ที่ผมไม่เข้าแล้วจะเนาะรู้ได้ก็จะเนาะที่แล้วเราได้ยี่สิบเจ็ดมาซีซันไหนเดี๋ยวเนาะไลฟ์เนี่ยเป็นซีซันจะเนาะรู้ทีเนี้ยก็ต้องเรียนรู้แต่ซีซันนี้เลยเราชอบจะเนาะบุกซีนี่เลยเอาไปดูที่อันยาดูเอ็กซ์ของนี่เองกูที่แล้วลงหน้าเนี่ยมาซีเนี่ยหาเลยพุ่งทุบเปลี่ยนจะเนาะที่อะไรซีซันนี้ก็จะบาดเนี่ยอันนี้ก็อันยาสุราแทบหมดเลยมีเพียงก็ตรงไหนยี่สิบมาเลยแล้วกูไม่เคยรู้รู้ช้าช้าทีนี้เดต้าเนี่ยพี่อ่ะตรงไหนแต่มามีเพียงตรงไหนยี่สิบมาเลยแล้วลงหน้าเนี่ยมาชี้เลยเบี้ยวติดท้ายอะไรหาเลยเปลี่ยนไหนตลอดเปลี่ยนติดตลอดเบี้ยวแต่ทีแรกผมซีดีนี่นะพี่บอกเลยชี้เลยอารมณ์เนี่ยสองนี่ตีต่อไปไม่เข้าไปทีนี้เราผมไม่เคยเห็นพูดมาเนี่ยมาผมไม่เคยเห็นพูดมาพูดจะเนาะเอาล่ะจะเนาะลุงเอกก็ต้องบอกเนาะที่จะเนาะรู้เรื่องแต่จะเนาะรู้มียังไงสองเราไปชี้ไปผมไม่เคยตัวแต่ลุงชี้ผมไม่เคยแต่ไม่ต้องชี้ได้เลยจะเนาะนั่นแสดงเนี่ยเว้ยมาพี่นั่นแสดงเนี่ยนั่นแสดงเนี่ยพี่อันนี้ก็แต่ยินแต่ยินนะแต่ยินนี่เลยกูซีเนี่ยเนี่ยยินเชื่อชี้เลยผมไม่เคยพี่ป่ะไอ้ดอกผมไม่เคยรู้เว้ยพี่จะเนาะรู้ผมไม่เคยรู้จะเนาะตีไปจะนานเนี่ยกูสายตัวเนี่ยสายกูสายเท่าไหร่จะเนาะดิอาราสเนี่ยจะกล้าจะมาจ้าเนาะกูสายตัวเนี่ยตอนนี้ก็สองเดียวชี้เลยยาไปเท่านั้นจ้าเอฟบีดีเอฟทุกเปล่าได้บ่เนาะผมไม่เคยรู้เว้ยทุกเปล่าได้จะเนาะรู้มองเมียนี่ทุกท่านนั่งกันดีตากาสตานี่กงดีกาชิชิไต่เป้วุ้นเจมาเห็นจ้าเลยกงดีกาชิชิเลยตีเจมาไอ้สโลสโลที่จะการีบูจะเนาะแม่เมียนี่มันลงได้ไหมจ้าเนาะแต่ผมไม่เคยรู้เว้ยแต่จนที่เนี่ยดีกลีเลยชินัสเซจะเล่าไปชิผมไม่เคยรู้นัสเซตรงเนี่ยเวชีเลยสุดเลยกาจ้าเลยจะเนาะไม่ได้ยังวะเนาะบันตาเลยอายาเลยชินัสเซแล้วบางเรื่องแบบมีเป็นตัวเลยชีนี่ดีกะจะนอนรู้จัดที่อันเราจะนอนบูนกาเลยจะนอนโอ้เนี่ยจะบอกเลยแล้วจะเอาพี่เด็กมาเนาะจะนอนดีอันยากะมีเพียงกะดีกะอันยาบอกมีเป็นตัวเลยรู้แต่ซีซั่นกูสามเอ็มบูนกาอีตัวกูรับบูมาแค่เนี่ยจะนอนดีเนี่ยเราดีนี่เราสอบไม่สอบพี่เราจะนอนเจ้าพี่เด็กเอาไปดูเนซี่ไม่ช้าฟรีเนอร์ไฟด้าบูมาแค่รู้เนี่ยดูใต้นี่เนี่ยเจ้าเลยเอาซีซั่นเนี่ยมาเลยตัวรูปปั๊บเนาะตอนดีเนี่ยเราบูมาแค่เนี่ยสับพูนอ่ะจะทำพี่ด้าไม่แค่เอาพี่ดอกยังก็ไม่หมดดูจีบลูสักเลยแล้วบอกอะไร
အဲဒီကတော့ကတော့ကျွန်တော်တို့အညာမှာမုံတိုင်းတံဖို့မိချပလာတိုက်က MD ချက်ဖွဲ့ကိုဘောင်းပြန်ကားလက်ကြီး9000ထောက်ကူစုဆိုတဲ့ campaign ကိုဒီကူညီ၆ပန့်ကျင်နေဆိုရင်ကျွန်တော်တို့ဒီဘောင်းတော့ကျွန်တော်တို့ရဲ့ဒီ pay 2ခုရှိပါတယ်မိချပလာတိုက်က MD ချက်ဖွဲ့ဆိုတဲ့ pay 2ခုရှိပါတယ်အဲ့ကနေလည်းဆက်သွယ်ပြီးကူညီ၆ပန့်လို့ရတယ်လို့ကျွန်တော်ရဲ့ဒီ boom mic ဆိုတဲ့ဘောင်းတော့အဲဒီ Facebook အကောင့်ကိုလည်းတရားလာပြီးတော့တိုက်ကူညီ၆ပန့်လို့ရပါတယ်ဟုတ်တာလေအမှန်တော့ဟိုအလူခံကြီးလုံးလုံးခံနေရမဟုတ်တိုက်ချင်လုံးလုံးအလူခံနေကြရတာเนาะကျွန်တော်အဲ့ဒါလေးကိုမြင်မြင်ပြီးတော့စိတ်ထဲမှာကတကယ်လည်းမကောင်းဘူးအဲ့တော့တိုက်ချင်နေဟို campaign လုပ်တယ် campaign တွေလုပ်နေကြရတယ်ကျွန်တော်မနေ့ကပြောဖြစ်တယ် campaign တွေလုပ်နေကြရတယ်ဗျာကျွန်တော်ရဲပေါ်တယ်ဟို NUG တောင်กว่าလေ NUG တောင်မှာပါလေထောက်ဖို့ထပ်သားကော်နီယာသေးတာပဲกว่าလေဒီလိုတက်ဖွဲ့ဒီ campaign လုပ်တာဘာလို့ဘာဖြစ်လဲလုပ်ပစ်စီကြတာရောကြအဲ့တော့ပြည်သူလူထုကအခုလှူလာတာ3နှစ်3နှစ်တိတော့နော်လှူလာတန်းတယ်ကုတယ်ညီတယ်ပေါ့နော်အဲဒါပေမဲ့တချို့တော့ဟိုကျွန်တော်တို့မြေပြင်မှာဆိုလဲမှန်ကျဲတိတဲ့အတိုင်းပဲထောက်ဖို့ထောက်ဖို့ထောက်ဖို့လုပ်ပြီးတော့ပြဿနာဖြစ်တာတွေအများကြီးရှိတယ်နော်အဲ့တော့အဲ့ဒီကကျွန်တော်ကကျွန်တော်ကဘုန်းတော်ပိုင်းဆိုဖြစ်စီချင်တာကဘုမိုက်ကဲတို့ညာမုံတိုင်းကမ်ပိန်းကိုတူမယ်ဆိုလဲဒါရိုက်လှူဒါန်းမှုတွေလုပ်ဖို့ကျွန်တော်ကပြည်သူ့ဘောဒါရိုက်ပြောတယ်နောက်ရှောက်ဘုန်းတော်အဲ့တော့တခြားတော့ညာမုံတိုင်းကမ်ပိန်းနဲ့ပတ်သက်တဲ့တိတိတိလိုက်တာတွေဆောင်ရွက်ရမယ့်ပုံစံတွေညာမုံတိုင်းကမ်ပိန်းရဲ့ရည်ရွယ်ချက်တွေလဲဒီ live ကတစ်ချိန်ဘုမိုက်ကဲရှင်းရှင်းလင်းလင်းပြည်သူ့ကိုပြောပြပေးပါဦးဟုတ်ကဲ့အဓိကကတော့ကျွန်တော်တို့ဘောတော့အညာမုံတိုင်းဆိုတော့ကျွန်တော်စစ်စင်ကြီးကိုအဲစစ်စင်ကမ်ပိန်းပေါ့နော်ခေါ်ဖို့အတွက်ဘယ်ချိန်မှာစလိုက်လဲဆိုကျွန်တော်တို့ရေလက်ကျွန်း200တိုက်ပွဲမှာကျွန်တော်တို့စလိုက်တာအဲ့ချိန်မှာကျွန်တော်တို့ဘောတော့အင်အားပေါ့နော်ဒီ130 140လောက်တက်လာတဲ့စစ်ကြောပေါ့နော်ဒီဘက်ကပေါ့နော်ဒီပြူစခန်းနဲ့ပေါင်းမယ်ဆိုအင်အား200ဝန်းကျင်လောက်တက်လာတဲ့ပြူစခန်းကိုကျွန်တော်တို့ဒီဘက်ကရောက်တရာကြုံနေပေါ့နော်ကျွန်တော်တို့တားထားတယ်အဲ့လိုဆိုသူတို့ကဗျံအတက်မှာကျွန်တော်တို့ကရွာတွေကပေါ့ထိုင်ဆော့မယ်နေတာပေါ့နော်ရွာပြင်တွေကပေါ့အဲဒါမှမကြီးွယ်လဲကျွန်တော်တို့မှမရှိဘူးနှစ်ယောက်လုံးမြက်ွယ်ပေါ့နော်အဲ့ဒီတော့ထိုင်ဆော့မယ်နေတာပါအသေးချာတစ်ခုကတော့ဒီကောင်လေးကမသေးရဘူးတယောက်ထိဒီကောင်လေးပြန်ပြေးတော့ပေါ့နော်ကျွန်တော်တို့ကတော့သေးလားမင်းတတ်မလားငါလည်းမင်းကိုယင်တွေ့မင်းကတတ်မင်းတိုက်တဲ့ချင်လာခဲ့လာကိုကသူကိုကရင်ကိုခံမယ်မင်းကရင်မင်းခံပေါ့နော်အဲ့ပုံစံမျိုးနဲ့ကျွန်တော်တို့အဲဒီစိတ်ဓာတ်တွေနဲ့ထားပြီးကျွန်တော်တို့စခဲ့ပေါ့နော်စစ်စင်ရေးကိုအဲ့ချိန်မှာကျွန်တော်တို့တရလုံးလုံးပေါ့နော်တရလုံးလုံးကျွန်တော်3နာရီကျော်ကျော်လောက်ကြာဒီကောင်လေးကိုထိန်းချတာဒီကောင်လေးတက်လို့မရဘူးလက်နဲ့ကြည့်နေပြစ်တယ်60ဆိုရင်မိုးပါလို့ရတာသက်တိုက်ပဲအဲ့မကွဲတယ်မဲ့ကျွန်တော်ဘေးနားမှာစိုက်နေတဲ့ဟာတွေလည်းရှိတယ်အဲ့လိုမျိုးပေါ့နော်ပြစ်ခတ်နေတဲ့ကြားထဲမှာကျွန်တော်တို့ကအဲ့မှာဝမ်းနဲ့တရာကောင်းတာကအင်အားလူတရာကျော်လောက်ပေါ့နော်150လောက်ရှိတယ်ကျွန်တော်တို့ရဲ့အင်အားစုကအဲ့ပေါ့နော်မောင်မြခွနဲ့လည်းပဲပါမောင်မြခွနဲ့လည်းကိုတက်လက်ကအပြောင်းကွဲသွားတယ်ပြစ်ပါများတော့ကြာတော့အဲ့လိုအနေအထားမျိုးရှိအဲ့မှာ3နှစ်လောက်ကကြီးမရှိတော့အဲ့မှာဘယ်လိုလုပ်လဲဆိုတော့ကျွန်တော်တို့မှာဘောတော့ဒီ3လလုံးလုံးဆုထားတဲ့ကြီးတွေအာသူတို့စကတ်မတိုက်ရနေပြီငါတို့မျိုးတော့တဖွားမှမပြီးနိုင်ဘူးဆိုတဲ့စိတ်နဲ့ကျွန်တော်တို့အကုန်ယူသုံးတယ်ကုန်တာပဲအကုန်ယူသုံးတယ်အဲ့ချိန်မှာဒီကောင်လေးညထီကိုကျွန်တော်တို့ဘက်ကမဖောက်နိုင်ဘူးဘောတော့မိုးတွေလည်းညွာငတ်တယ်အာငတ်တယ်သုံးလလောက်ပဲဒီကျွန်တော်တို့အိမ်ဒီဟာပဲဒါပဲအဲ့ဒီနေရာမှာကျွန်တော်တို့နေနေလဲစိတ်တက်ပေါ့အဓိကကဒီကောင်လေးကကိုင်းနေပြီဒီကောင်လေးကလူအလဲလဲနေတာကျွန်တော်ကဒါဒါပဲဘောတော့အဲ့တနေ့တခုမှာဒီနောက်ရရောက်သွားတယ်ဗောနော်အဲဒီ73ရက်နေပေါ်ထားပါတော့ဒီအဲ့အဲ့ရမှာကြတော့ဘယ်လိုဖြစ်လဲဆိုတော့အဲသူတို့ကအင်အားထပ်ဖြည့်အကျင်အားတွေထပ်ဖြည့်ရောဗောနော်အဲသူတို့လူဝင်အားထပ်ဖြည့်တာကိုကျွန်တော်တို့မကြောက်သူတို့ကျင်အားထပ်ဖြည့်တဲ့နေရာမှာကျွန်တော်တို့ဆိုးရိမ်တာနည်းနည်းဖြစ်သွားဘာလို့လဲကျွန်တော်တို့မှာကကျင်အားထပ်ဖြည့်ဖို့အဲဘယ်မှာမှရှာလို့မရခဲ့ဘူးဗောနော်ကျင်အားကိုဘယ်မှာလဲလာပြီးတော့မထောက်ပံ့ပေးနိုင်ခဲ့ဘူးဗောနော်ဘာကြောင့်လဲဆိုတော့အညာလေးသားသိတဲ့အတိုင်းတော်လိုင်းသမားအများစုကခွက်ခေါက်ပြီးတော့တောင်းစားနေရတယ်ဘဝကိုရောက်နေတယ်ကျွန်တော်တို့ကတော့အဲ့လိုတိုင်းတာတစ်ခုဆိုတော့ကြတော့ဗောနော်ကို့မှာပေါ့နော်ရှိသူမဲ့သူနဲ့အပွင့်လေးဆုံးပြောရမယ်ဆိုအဲ့ကျွန်တော်3နှစ်ကအတွင်းနဲ့ကျွန်တော်ယူထားတာအဲ့ကြီးနော်ဒီ3လစာအတွက်ဟာလေးတည်းမှာအဲ့ဒါလေးတွေပါတယ်ပေါ့အဲ့လိုမျိုးတိုင်းတာတစ်ခုဆိုတော့မရှိရှိရတယ်ကျွန်တော်တို့ခံတိုက်တယ်နောက်ဆုံးကျွန်တော်တို့ဘယ်လိုလုပ်လို့ဆိုတော့ရဲဘော်များတဲ့ရဲဘော်ကမရှိတဲ့ရဲဘော်ကိုပေးအဲ့မှာကျွန်တော်တို့ခွဲလိုက်တဲ့ချိန်မှာမှတ်မှတ်ရကြည်ရဲဘော်တယောက်ကို8000စီရတယ်ကြည်8000စီရတယ်အဲ့ဒါကိုကျွန်တော်တို့တနားယူခွဲပဲခံတိုက်နိုင်မတိုက်နိုင်တော့မတိုက်နိုင်တော့ဆိုတာကကျွန်တော်တို့မသေးရဲလို့မဟုတ်သေးရဲဒါပေမဲ့ကျွန်တော်တို့အတိတ်ပဲရှိခြင်းနဲ့ပဲသေးမယ်ကိုပြစ်သူပြစ်နဲ့ပဲသေးမယ်ကျွန်တော်တို့ကကျွန်တော်ကတနက်နေ့ကောက်ရိုက်လိုက်အောင်မရှိတော့လားကြည်မရှိတော့တဲ့အနေထားမှာကျွန်တော်တို့ရဲဘော်တယောက်ပေးဆက်လိုက်ရတယ်ကျွန်တော်တို့ပြန်ဆုတ်ခဲ့ရတယ်ပေါ့နော်အဲ့ဒီတိုင်းတာရှိပါအဲ့ဒီမှာကျွန်တော်တို့ဘာတွေ့လဲဆိုငါတို့ကလက်နက်ခဲယံရှိခဲ့မယ်ဆိုရင်ပေါ့နော်ဒီကောင်တွေကိုခံတိုက်နိုင်အဲ့တော့ကြတော့ငါတို့ဒီကမ်ပိန်းကိုခေါ်မရမယ်မခေါ်လို့မရတော့ဘူးအဲအဓိကပေါ့အဲ့မှာကျွန်တော်တို့အကြံပေးရတယ်ရှိပါတယ်မင်းတို့မဲရောက်ပေါ့မဲလေးနဲ့လောက်ရောက်မဲရောက်မှုနေနေတဲ့ဒါတို့ကျွန်တော်မှာအကျွေးတော်မှာဘာနဲ့ဆက်ရမှန်းမသိဘူးလို့ကျွန်တော်ဘောနော်ကျွန်တော်မှာညီလေးရောင်းရင်းရောင်းနေကုန်ပြီလို့ဘောနော်ကျွန်တော်အခုညီလေးတောင်းတော့ကြတော့အားနာလာပြီပေါ့အဲ့တော့ကျွန်တော်ယုံကြည်မှုပဲလိုချင်တာပဲကျွန်တော်တို့တဲ့ဒီဘောတိုက်ခိုက်မှုဘိုင်းနေကျွန်တော်တို့လုံဆောင်ချက်ဘိုင်းနေကိုပြည်သူအများစုသိမယ်လို့ကျွန်တော်ယုံကြည်ပါတယ်ဒါကြောင့်မို့ကျွန်တော်ပြည်သူတွေရဲ့ယုံကြည်ချက်ဘောနော်နဲ့ကျွန်တော်ဒီကမ်ပိန်းကိုခေါ်ခဲ့တာဖြစ်တယ်ပြည်သူတွေယုံကြည်ထားသလိုကူညီထားသလိုလည်းကျွန်တော်တို့အညာဒေတာအတွက်အကောင်းဆုံးဖြစ်အောင်အညာဒေတာရဲ့အချို့နေရာတွေကျွန်တော်ဘက်မှာဆိုနှစ်သက်ခံပဲကြံတော့တယ်
ไอ้เนี่ยสังเกตผิวหน่อยไม่บีหน่อยแต่ถ้าไม่พัฒนาผิวบีเลยสูเลยอะไรน่ะทุกมาจนเราไม่ติดอยู่ถ้าไม่จนเราลุกเสียสีอะเราจนเราดูเองอะตัวเนี่ยจนเราเต้นไปสูดีกว่าจนเราแต่ไม่เจ้าไอ้สังเกตจนเราเต้นไหนอามาแค่เนี่ยไอ้เนี่ยจนเราพอเนาะดูบามเราดูดูบามเราดูดิจนเราไม่เบียวจริงไอ้เนี่ยจนเราดูเล่าไหมไอ้ดูจนเราดูแค่รู้อะไรไอ้กูเล่าพูดอะไรสุดท้ายละต้องล่าสาวเนาะอะไรเลยไม่ใช่หรอคู่แข่งเนี่ยบอกแต่ได้สิมาหูดีแข่งสิคู่แข่งสิชุดบอลจนเราดูวิกเกอร์ลามาคนนั้นบวยได้กว่าพี่แข่งไอ้คนนั้นบวยมากงกงว่าเลยบามาเล่าดูไม่ยากบ่เนาะอะลูอะลูนี่ทำไม่บอกไอ้มาญาติญาติโมไรแกไม่ขอเลยแต่เสียใจเนาะแต่เสียใจเนาะเนาะออนไลน์แต่เสียใจเนาะจิตท้อบ่จนเรามันนี่ตำแหน่งนี้พี่แม่บอกจนเราตำแหน่งนี้จนเราจิตท้อไอ้นี่กูลงนายบอกจีบ่เนาะจนเราจิตท้อพี่พี่ก็ยังบอกอยู่เปลี่ยนพี่ก็พี่ได้ไหนแกไปนอกจากอันนี้อยู่อันนี้บาร์ดีแกถ้าคุณยี่บีสิจีเนี่ยพระเจ้าเลยสุดเลยจนเราลูกบ่เนาะยังอุดมกูบ้านเนี่ยมีมาจนเราลูกที่กองนี้แต่กองมาไม่ใช่จนเราลูกเสียงพี่ลูกเสียงจนเราลูกที่กองนี้อันไหนจีนลูกยันเนี่ยจนเราลูกมีบ่เลยจนเราลูกได้เสียงကျွန်တော်တို့အသေးခံပြီးတော့မှတိုက်ရှင်းမစင်လို့ရှိရင်ဘယ်တော့မှမြို့ပေါ်လည်းလွတ်မြောက်နိုင်မှာဖြစ်မှာမဟုတ်ဘူးအခုကျွန်တော်တို့တိုင်းမီတိုင်းတိုင်းမီတိုင်းလို့ပြောလာတယ်ပေါ့နော်မြို့တွေမှာတိတ်လာတယ်အဲဒါပြည်သူတွေအားရှိတယ်ဒါပေမဲ့အဲဒီထဲမှာကြယ်တွေဖိဖိချင်းကျွေနေတာကိုပြည်သူတွေမသိဘူးပေါ့နော်အဲ့လိုအတိုင်းအတာရှိပါတယ်ပေါ့နော်ဒါတွေကိုလည်းသိစေချင်တယ်အဲ့တော့ကျွန်တော်တို့ကကြယ်ကျွေတာကိုပေါ့နော်ဝန်နဲ့တာဝန်နဲ့တာတပိုင်းကျွန်တော်တို့ကဒါကိုထက်တွက်နေမှာမဟုတ်ဘူးကျွန်တော်တို့ကကျွန်တော်တို့လူငယ်တွေကျွန်တော်ဆိုတဲ့တကယ်ကြောင်းသားဒုတိယနှစ်ကျွန်တော်နော်ဒီကျွန်တော်တို့ရဲ့အနာဂတ်တွေကိုကျွန်တော်တို့ဂရုမစိုက်ဘူးအဓိကကျွန်တော်တို့ဖြစ်ချင်တာကနောက်လာမယ့်မျိုးသက်တွေမှာအာနာရှင်စနစ်ဆိုတာစောက်ထဲလန့်ဖတ်တဲ့အနေအထားမျိုးတီးဖြစ်အောင်ဒီကောင်တွေကိုကျွန်တော်တို့တိုက်ချုပ်မှာဖြစ်တယ်။ဒါကကျွန်တော်တို့ရဲ့နောက်ဆုံးပွဲပဲ။ဒီတစ်ခါပြီးရင်အာနာရှင်စနစ်ဆိုတာဘယ်တော့မှပေါ်ပေါက်လာမှာမဟုတ်တော့။ပေါ်ပေါက်ရင်လည်းထပ်တော်လန့်မှုကျွန်တော်တို့ကဝင်မလေးဘူး။ကျွန်တော်တို့ထပ်တော်ခုဘူးလဲဝင်မလေးဘူး။ဘောတော့အဲ့ဒီအချိန်မှာကျွန်တော်တို့ကအဓိကအဖြစ်အဆုံးထိတိုက်မှာဖြစ်တဲ့အတွက်ကြောင့်မလို့လက်ရှိလောလောဆယ်ကိုယ့်နယ်မြေကိုတရားရဂိုင်းတော့လွတ်မြောက်နိုင်မှုဖြစ်ဖို့အရေးကြီးပါတယ်။အဲ့ကြောင့်မို့ကျွန်တော်တို့အဓိကမိန့်ကိုအဓိကအဖြစ်ယူရပြီးခေါ်တာဖြစ်တယ်။အနောက်ကကျွန်တော်တို့ဒီပေါ့နော်ဒီလောရတရနေ့လောက်ဆိုရင်ကျွန်တော်တို့ညီတော်မမအင်အားစုအနေနဲ့ပေါ့နော်အကျွန်တော်တို့အစည်းအဝေးတွေခေါ်တော့မှာပေါ့ခေါင်းဆောင်ပိုင်းတွေပေါ့မမခေါင်းဆောင်ပိုင်းတွေပေါ့အကျွန်တော်တို့ဒီအတွက်စီ view ပါကျွန်တော်တို့ချတော့မှာဖြစ်တယ်ပေါ့ပုံမှန်ကတော့အကြံပေးရတော့ချပြီးသွားပါပြီပြောပြီးသွားပါပြီအဲ့လိုမျိုးအတိုင်းအတာတစ်ခုတွေရှိရှိတယ်ဒါပေမဲ့ခဲရန်တော့မပြည့်စုံနေအခုချိန်ကြီးအဲ့မှာကျွန်တော်မဟာမိတ်တစ်ဖွဲ့ဆိုလို့ရှိရင်မနေ့က TV စလောင်းတွေ live ရောင်းနေကြည်ဖို့မရှိဘူးအဲ့လိုအနေအားကြီးကိုကျွန်တော်တို့တော်တော်ဒုက္ခရောက်နေတဲ့အနေအားတွေရှိပါတယ်ကျွန်တော်လည်းအားပြန်ပေးလိုက်ပါတယ်ကျွန်တော်လည်းသိနေရကြွေးတင်ထားပါတယ်ဟိုဘာကြီးလောကကြီးတဲ့လူက400ကျော်ရှိတယ်နော်။အောက်မှာလည်းကောမတ်တွေရှိတယ်။ကျွန်တော်လည်းမျိုးလုံးက400ကျော်ရှိတယ်ကိုငါကဒီ sorry ဘူမိုက်ခေ400ကျော်ကိုနော်ကွန်ဆက်ပြီးပါလက်ရှိကြည့် live ကြည့်နေတဲ့400ကျော်ရှိပါတယ်။အောက်မှာကောမတ်တွေရှိတယ်။အဲ့တော့အခုလက်ရှိကြည့်နေတဲ့ဒီ live ကို direct ကြည့်နေတဲ့လူ400ကျော်ကိုကျွန်တော်တို့ကထပ်ပြီးတော့ share ပြီးတော့နော်ဒီသတင်းစကားတွေကိုထပ်ဖြန့်ပေးဖို့လဲကျွန်တော်ဒီနေရာလေးအဖိတ်ခေါ်ပါတယ်ဗျ။လက်တော့ကြာအများစီစဉ်လိုက်ရတဲ့အခါကျတော့ကျွန်တော်ဒီဘက်ဖြစ်တဲ့လူဟုတ်တယ်မင်းတရင်တာလေးကျွန်တော် crop ကိုမချိတ်လိုက်နိုင်ဘူးเนาะအမှန်ဆိုတော့ဒီတက်ပိုပြန်ရပါတယ်ဒါပေမဲ့လည်းကျွန်တော်တို့အခုလက်ရှိကြည့်နေတဲ့လူအယောက်400ကျော်မှနေထပ်ပြီးတော့တယောက်ကြီး share လိုက်မယ်ဆိုရင်အဲလူ1000 2000တော့ထားကြည့်နိုင်တယ်ဒါမျိုးရှိပါတော့ကျွန်တော်ကကျွန်တော်တို့လူကြည့်စေချင်လို့ပေါ့ပါတော့ဒီကတကယ်အသက်ပေးမဲ့ရဲပေါ်ကြီးဟိုလမ်းလျှောက်ပြီးတော့ live မိတဲ့နေရာကိုမရောက်ရောက်လာပြီးတော့ပြည်သူနဲ့စကားငါပြောတာဖြစ်ပါပြည်သူကိုလာပြီးတော့ပြည်သူမြေတားလာခံယူတဲ့တကားပြောဝိုင်းမှုလို့ကျွန်တော်ပြတ်ပွားသိနေတာဗျအဲ့တော့ဘုလရှိကြည့်နေတဲ့400ကျော်သွားပါပြီဘုံနိုင်ဘုံမိုက်ခဲကိုအားပေးစကားတွေတွင်းတွင်းချင်တာတွေအကြံပြုချင်တာတွေနှစ်သိမ့်ချင်တာတွေဂုံပြုချင်တာတွေအားလုံးကိုလည်းပြောခဲ့လို့ရပါတယ်ဒီလေးရေးတဲ့မိုက်တယ်အောင်မြင်ပါစေတဲ့ဘုရဲ့လေးသားပါတယ်ဘုလေးသားပါတယ်ဒီလေးရေးတဲ့ဘုမိုက်ခဲဟောသူတို့ရဲ့ comment လေးတွေကိုနေနေလေးကြည့်ပြီးတော့ပြန်ပေးပါဦးဗျာ။ဘာလို့ဆိုတော့လေကျွန်တော်တို့ဒီမှာကြည့်နေတဲ့လူတွေ comment တွေအစင်းသေးဖုန်းကြည့်ပြီးပြန်လို့ရတာဗျာ။အဲခဏလေးတော့ကျွန်တော်ကြည့်ကြည့်လိုက်မယ်။ကျွန်တော်သိနားမလဲလို့အဲ့လိုကြားတော့ကိုလေးကိုရဲ့ကျွန်တော်ဒီ live လောက်ရတဲ့ဟာလေဒီ comment လေးကြည့်ကြတာလောက်ပြီပေါ့။ကျွန်တော်ကအစူးကြသိနားမလဲလို့ဗျာကျွန်တော်ကဟိုဒီလိုပဲကျွန်တော်တို့အဲ့ဒီပြဿနာအောင်နော်။ဒီနိမညာပိုင်းအားနေပြီးတော့ပြည်သူလူထုနဲ့ထိတွေ့ဆက်ဆံမှုဝိုင်းဒီအားနေတဲ့အခါကျတော့နော်လုံရက်တွေအောင်မြင်တဲ့လုံရက်တွေကိုမတင်ပြအခုနောက်တစ်ခုကဒီစစ်တပ်ကနေကောင်းကောင်းဒီဆိုရှယ်မီဒီယာမှာဝါဒဖြန့်နေတော့ကျွန်တော်တို့နောက်ပိုင်းမိပညာနဲ့ပတ်သက်တဲ့ဟိုအခြေအနေတွေကိုကျွန်တော်တို့စောင့်ရမှာဟုတ်ပါတယ်အဲ့ပြည်သူကိုတရှိကြည့်နေတဲ့ပြည်သူလူထုတွေကိုဘာကဲ comment လေးတွေပြန်ပေးပါအောင်တော်ပါပေါ့နှုတ်ခွန်းဆက်စကားလေးပြောပေးပါအောင်ဗျာအရေးကြီးလို့ပါကျွန်တော်တို့ဟုတ်ကဲ့ဗျာအဓိကတော့ကျွန်တော်တို့အားလုံးပေါ့နော်ပြည်သူလူထုအားလုံးကိုကျွန်တော်တို့ဘက်ကလေးစားပါတယ်ပြည်သူတွေအားလုံးကိုကျွန်တော်တို့လေးစားပါတယ်အားလုံးလည်းကျွန်တော်တို့ချစ်ခင်ပါတယ်ဒီဒေါ်လာရေးကိုလည်းကျွန်တော်တို့အသက်နဲ့လဲပြီးတောင်းကြည့်ထပ်ပါတယ်ကျွန်တော်တို့အစွမ်းကုန်ကျွန်တော်တို့ကြိုးစားပြီးတော့တိုက်ထုတ်သွားမှာဖြစ်တယ်မနိုင်နိုင်အောင်လည်းကျွန်တော်တို့တိုက်ထုတ်သွားမှာဖြစ်ပါတယ်
ကျွန်တော်တို့လူငယ်တွေပေါ့နော်ကျွန်တော်တို့လူငယ်တွေကျွန်တော်တို့ရဲ့အသက်တွေချွေးတွေသွေးတွေနဲ့ကျွန်တော်ရင်းထားတဲ့ဒီဒေါ်လာကြီးကနိုင်အောင်နိုင်ရပါမယ်အစောတော့ကျွန်တော်ပြောခဲ့သလိုပေါ့နော်ကျွန်တော်အနေနဲ့တခုလောက်တော့အကောင်းမှန်စရာရှိပါတယ်ဘာကြောင့်လဲဆိုတော့ပေါ့နော်ဒါကျွန်တော် Zoom meeting ဆိုတာထက်ပေါ့နော်ကျွန်တော်အလွတ်သဘောမျိုးပဲပေါ့နော်စကားဝိုင်းအနေနဲ့ကျွန်တော်လွတ်လပ်လပ် freedom ပြောတာဖြစ်ပါတယ်ကျွန်တော်တို့ပေါ့နော်အညာမှာဖြစ်ပျက်နေတဲ့တကယ်ဒုက္ခတွေဘာတွေပေါ့နော်အကုန်လုံးကျွန်တော်ဒါအပွင့်လင်းဆုံးပဲကျွန်တော်ပြောတာဖြစ်ပါတယ်အဲ့တော့ကျွန်တော်တို့အကောင်းဆုံးကြိုးစားနေပါတယ်အကောင်းဆုံးလည်းကျွန်တော်တို့တိုက်ထုတ်နေပါတယ်ဒါကြောင့်ပြည်သူလူထုအားလုံးလည်းဆက်လက်ပြီးတော့ပေါ့နော်ကျွန်တော်တို့ရဲ့ဒီအညာမုံတိုင်းကမ်ပိန်းမှာပါဝင်ကူညီထောက်ပံ့ပေးဖို့ကျွန်တော်တို့ဘက်ကမေတ္တာရက်ခံခြင်းပါတယ်။အဲခုကြည့်နေတဲ့ပြည်သူလူထုချင်းစီကိုလည်းလေးစားပါတယ်။ရန်လည်းကျွန်တော်တို့ကျေးဇူးတင်ပါတယ်။ဟုတ်ပါရဲ့ဘုမကေတကယ်လို့ဒီ lift ကြည့်နေရင်းနဲ့ပါနော်အဲအလူငွေညာမုံတိုင်းကမ်ပိန်းမှာပါဝင်ကျင်တယ်လို့ဘာလို့ရှိနေခဲ့ပေါ့နော်အဲဆိုတော့ဘုမကေဒီဖုန်းလေးကိုဘုမကေရဲ့ရဲဘော်တယောက်နဲ့ပေးထားပြီးတော့ဒီဘုမကေရဲ့ဒီ Facebook link ကြီးဒီငင်းညံ Black Tiger ရဲ့ဟို page link ကိုချက်ချင်းချပေးပါနော်ကျွန်တော်ဒီအောင်ဆက်သွားမှာနော်ဟုတ်ကဲ့ဆက်ဒသွားမှာတော့ီအချိန်နကိုည်ပြောနေပါတယ်ဟုတ်ဟုတ်အဲဘာလို့တကယ်လို့မတကယ်လို့မဟိုပေါ့နော်ဒီ live ဒီ live ပြီးသွားလို့မှရှိရင်ဒီကျွန်တော် page တွေကဒီ live ကိုပြန်ပြီးတော့ reply တွေအချက်ပြန်ပေးပါနော်ကျွန်တော်ပြန်နိုင်ရင်လည်းကျွန်တော်ပြန်ပေးပါမယ်မပြန်နိုင်ခဲ့ရင်လည်းဘယ်ကလေးရဲဘော်တယောက်တော့ပြန်လာပေးပါဘာလို့ဆိုတော့ကျွန်တော်လည်းဒါအားလုံးသိပြီးသားပဲဘယ်ကလေးသိပြီးသားပဲတော်လိုင်းနဲ့ပတ်သက်တဲ့နယ်ပယ်ဆုံးကလူတွေရဲ့အသံတွေထွက်နိုင်အောင်ကျွန်တော်တို့ကြိုးစားနေပါတယ်အဓိကတော့မြေပြင်ကလူတွေအသံပေါ့မြေပြင်မှာတကယ်တိုက်နေတဲ့လူတွေရဲ့အသံကျွန်တော်နိုင်โอเคดูคู่กุมารนี่เราเวทได้บาเลยเปียฮะกูนายตะลอกกูว่าแม้เออเอลโบเนาะดีแล้วชิไลฟ์กูฉิบิ่อပြောနေတယ်ကျွန်တော်တို့တော်လန်ပြည်သူတွေကိုလည်းမကဲနေနဲ့ဟိုဆက်သွယ်ရမယ့်လိမ့်နေခြားပြီးတာမျိုးလေးလုပ်ပေးပါလို့ကျွန်တော်မေတ္တာရက်ခံပြန်ပါဗျာဆိုတော့ကျွန်တော်ကဟုတ်ပါဗျာခုကျွန်တော်ကွန်မန့်လိုက်တာပါတယ်အဲကျွန်တော်အားလုံးကြိချိုးတတက်ပြောါရတဲ့ယ်ဗဗျျာာဘိုင်ကေဒီ Facebook ပေါ့နော် Facebook ကကျွန်တော်နဲ့ friend ဖြစ်တော့ကြည့်တော့အညာမုံတိုင်းကဘယ်လောက်ရပါပြီဆိုတော့ဘယ်လိုရပါပြီဆိုတော့ကြောက်စိတ်တယ်မကောင်းဘူးဗျာဒါပါပြီကျွန်တော်တို့ဒီကျွန်တော်တို့လေးစားတယ်ကျွန်တော်တို့ထပ်တော်ပို့ပြီးတော့လုပ်နိုင်တဲ့လူငယ်တစ်ယောက်ရဲ့ကျွန်တော်တို့လုံးဝအညုံနာမခံနိုင်အဲ့တော့အဓိကဒီလိုဘဝဘေးအသက်ဘေးတိုက်နေတာတော့ကြည်စနဲ့တနက်ဘေးမဲ့ဒီတိုင်းဒီမှာမရှိတော့ဘူးလားဆိုတော့စိတ်ကူးပေါ့အဲ့ဒါပေမဲ့အကျုပ်ပြည်သူလူထုကိုကျွန်တော်မေးတော့လေကျွန်တော်တို့လည်းကူနေပါတယ်လှူနေပါတယ်နော်ဒါပေမဲ့အကုန်လုံးမဖြည့်ဆည်းပေးနိုင်လေလို့ပါတော့တက်နိုင်တော့လုပ်ပေးပါမယ်ဘာညာမျိုးပြောကြတော့အမထူးကွာတိုင်းပြည်တည်အောင်တော့ဘုံမိုက်ခဲတဲ့ကောင်နဲ့လက်တက်ပြီးတော့အားပြောမယ်လားဆိုပြီးဒီစိတ်ကူးနဲ့ဒီစကားဝိုင်းလေးလောက်တာတော့โอเคจริงๆนะเจนเราเลยซ้อนเราก็บอกแค่ดูบ่เนาะอสวนกูเราก็บอกแค่ดูบ่เรารู้มานอกซ้อมบ่เนาะดีกองนี้อะคือส่วนปูซื้อได้จีด้านจองแคยานาจองนี่ตลอดซื้อได้ซีแลดัดลาได้อนิจจาได้สิเราก็นอกซ้อมดีกองนี้ไต่ผู้ด้วยบ่เนาะเรารู้แคยานี่และแนดดีลงอ่ะอึนไม่ปีแล้วสู้เราก็ซ้อยกันบอกแค่เราตุ้มมี่แกตุ้มมี่เปลี่ยนไก่มาเราตุ้มมี่ไก่มีเราเปลี่ยนไต่ผู้คนไม่เลวดีกองนี้อดีตดีกองนี้ตอลันဘလိုနည်းနဲ့ပဲပြီးတော့လန်နေရပါပဲပေါ့နော်အခုကျွန်တော်တို့ပြီးခဲ့တဲ့တိုင်ပွဲတွေမှာကြည်လုံးဝမရှိတော့လို့ကွာနဲ့ပြစ်ခဲ့ရတာတွေလည်းရှိအဲ့တော့ကျတော့ကျွန်တော်ကမရှိရင်ရှိရတဲ့တော့လန်ပါပဲဒါရှိရင်ဒါထိုးပါပဲအရှိရတဲ့ကျွန်တော်ကလှုပ်ကိုလှုပ်ရမှာလှုပ်လို့မရဘူးဒီကောင်းနေအဲ့တော့ဘမိုက်ကဲတို့23နှစ်ပဲရှိသေးတဲ့လူငယ်တော်လန်ကြီးခေါင်းဆောင်တယောက်ရဲ့အားတန်ကြားတာကျွန်တော်တကယ်ပါပုဂ္ဂိုလ်တော်ရှက်မိနော်ဒီဘမိုက်ကဲတို့လို့မလှုပ်နိုင်ဘူးအဲကျွန်တော်တကယ်တော်လန်နေတဲ့တကယ်မြေပြင်လူငယ်ခေါင်းဆောင်တယောက်ပို့ပြီးတော့စိတ်ဓာတ်ခွန်အားတွေရုပ်ဝိတုပိုင်းဆိုင်ရာခွန်အားစိတ်ခွန်အားရုပ်ခွန်အားတွေရှိရကျွန်တော်တို့ဒီတော့ပဲကြိုးစားပေးနိုင်တာအတွက်လည်းကျွန်တော်တို့ဟိုကောင်းမှန်ပါတယ်ဗျာเนาะကျွန်တော်တို့ဒီတက်ပို့ပြီးကြိုးစားပေးပါမယ်အခုโอเคပြီးပြီပါတယ်အခုလိုမျိုးဘောနောဒီအများပြည်သူသိအောင်ဘောနောကူညီပေးတာကိုပဲကျွန်တော်တို့ကကျေးဇူးအများကြီးတင်နေပါတယ်ဘာလို့ဆိုတော့ကျွန်တော်တို့ဘောနောဒီအဲလိုကယ်ဖွဲ့စည်းတွေဘဝကတော်တော်လေးခဲရင်ပါအဲ့လိုအနေအထားမျိုးလေးတွေမှာရှိတာပေါ့နော်အဲ့မှာအခုကျွန်တော်တို့ပေါ့နော်လူငယ်အားစုလည်းကျွန်တော်တို့တရင်တရင်စာလောက်မကဘူးရှိတယ်ပေါ့ဒါပေမဲ့ဒီစားစရိုက်ကူက380လောက်တလဆိုတော့ဇာတော့မခံနိုင်တော့အဲ့လိုတိုင်းတာလေးရှိပေါ့နော်အကျွေးရလည်းတင်ပေါင်းများလာတော့ကြီးတဲ့လူကလည်းမရှိချင်တော့အဲ့လိုလေးပေါ့ကြားရဝိုင်းရလည်းမရှိတော့ဟိုရောင်းစရာစလို့လည်းဘာမှမရှိတော့ကျွန်တော်တို့ကကျွန်တော်ကကိုပိုင်ပစ္စည်းစီလို့ကျွန်တော်ဒီအမေနောက်ဆုံးပေါ့နော်ကျွန်တော်တို့ဒီတော်လိုင်းတဲ့ဆောင်လို့အမေပေးခဲ့တဲ့ဒီကျွန်တော်အဆောင်လေးတစ်ခုပဲရှိတယ်ကျန်တာဘာမှကျွန်တော်မအပိုင်တာမရှိไอ้โหขัดตาเลยไอ้ดอลลาร์นี้มาดีดอลลาร์นี้มาเลยพยายามนำแม่มาจี้ไม่หลูเจินได้พยายามดีโหไม่หลูเจินน่ะโหหลูเจินมาเลยだแม้โหละแลไม่มีดาโหจ่อตัวละไม่ใช่เลยเนาะนำแม่จี้มาโหอตันทุ่งไหนมาโหเนาะโหเราก็เราไอ้ปลั๊กโหเราคณะคณะนี้เลยโหมานำแม่จี้เนี่ยไลฟ์ที่โหอลูมิเนียมไปโหออนไลน์เนี่ยตัดเลยเนาะตัดเลยสรเอาตามันดีโห LPDF ดีดีโหอพั่วตามันอพั่วเลีนี่มาส่วนเนาะญัตนาเนี่ยเราไม่จ่าย
တော်လိုင်းဤသမားတဦးချင်းစီတိုင်းကိုကျွန်တော်တို့ကဘယ်လိုရောက်ရင်းနဲ့တော်လိုင်းတော်လိုင်းကိုကျွန်တော်တို့လေးစားအဲအဲ့တော့ပြည်သူလူထုကလည်းကျွန်တော်ဒီနေရာနေပြီးတော့ပြည်သူလူထုကိုကျွန်တော်နည်းနည်းပြောချင်တယ်နော်ဒီမှာခဲရှိထားပြီးပြောအောင်ဒီမှာအသက်23နှစ်ပဲရှိသေးတယ်နော်တက္ကသိုလ်ဒုတိယနေ့ကျောင်းသားဘဝနေတော်လိုင်းရဲ့ခြေစုံပြစ်ဝင်လာပြီးတော့ရှိသည်များအကုန်ရောက်အကျွေးတွေပတ်လည်တင်နေတဲ့ဘုံလိုက်ခဲတကားပြောနေနော်တိုက်ပွဲတွေကြားတဲ့မအားတဲ့ကြားတဲ့ကဒီဒေဘူးစက္ကားမှာလမ်းလျှောက်ပြီးတော့ဒိုင်းလေးရအောင်စကားလာပြောနေတဲ့တွက်ကျွန်တော်တို့လေးလေးသားသားဂုံပြူတဲ့အနေနဲ့ဘုံမိုက်ကဲအညာမုံတိုင်းကမ်ပိန်းကိုတက်နိုင်တယ်လို့ဒါရတက်နိုင်တယ်တစ်ပေါင်တက်နိုင်တက်နိုင်တစ်တောင်းတက်နိုင်တက်နိုင်ဘိုက်ကူပေးတာကျွန်တော်တို့ခင်ဗျားတို့လက်ဖေးတောက်ရင်တော်ပိုင်းတောက်လေးကတော့တစ်တောင်းကုန်နေတဲ့တစ်ဆန့်လေးကိုကိုမိုစလိတ်ဘုံလေးလေးနဲ့ဖဲ့ပြီးတော့အဲပူပေးကြပါဦးလို့လည်းကျွန်တော်ညာနေပြောချင်တယ်နောက်တစ်ခုကဘုံမိုက်ကဲအစက်နှစက်ကုန်စစ်စင်ရေးလိုင်းလုံးကြီးမှာအဲတမျိုးကြီးတမျိုးသိမ်းသွားတယ်တမျိုးကြီးတမျိုးသိမ်းသွားတယ်တလိုင်းကြီးလိုက်စတာလေမြို့ပေါင်းခုဆိုရင်၅မြို့၄မြို့၄မြို့ရတာပြီဒီမြို့ရတာပြီစကမ်းမတရားကြောက်တိုက်ရတာတိုက်အဲ့ဒီဘုံမိုက်ကဲနေတဲ့တက္ကသိုလ်ကြီးတွေတုံးသက်ချက်တွေရှိတာဗျအဲ့ဒါလေးပြောပြအဓိကတော့ရှိတာပေါ့အဓိကကတော့အဆုံးတော့ကျွန်တော်ပြောသလိုပေါ့ဒီကောင်တွေကအညာကိုအချင်းလို့ထင်တာပေါ့နော်အဓိကကပြဿနာပါအဓိကဘာလဲဆိုတော့သူတို့ရဲ့စိတ်ပေါ့နော်စကားစားရဲ့စိတ်ကွာဒီကြတခုကပေါ့နော်ဒီအခုတိုက်နေတယ်ပေါ့နော်ဒီမာမိတ်တွေပေါ့နော်ကျွန်တော်ပဲပြောပါမယ်ဆိုတော့နောင်တော်ကြီးတွေအနေနဲ့ပေါ့နော်အညာဒေသတချို့စကန်တွေကိုလာတိုက်မယ်ဆိုရင်နည်းနည်းခက်ခဲခက်ခဲလေဘာလို့လဲဆိုတော့စိတ်သက်ကွာတယ်မသိရဘူးဘာလို့လဲဆိုတော့ PDF ထင်ပြီးတော့သိရမလားအညာအကောင်တွေကဒီကောင်တွေမရှိမရှိမရလဲလာတိုက်နေငါတို့တကယ်ခံချရင်ကြည်ကုန်ပြီဒီကောင်တွေပြန်ပြေးရမှာဆိုတော့စိတ်နဲ့ပေါ့သိရမလားအညာဆိုရင်ဒီကောင်တွေကအထင်သေးတဲ့စိတ်နဲ့ပေါ့သိရမသိရနောက်ထပ်သူတို့ပြန်ချပါမယ်သိရမလားဟိုဘက်မှာကျတော့အာတိုင်းသားအကောင်တွေလာနေပြီသိရမလားအာပြောဆောင်းလဲကျန်းတာပေါ့နော်အာ DNA ရော MD ရော A ရောပါလာပြီအတိအမှန်ကြာကြီးပြီးပါလာပြီတော့အဲ့သူတို့စိတ်ကသူတို့ကကြောက်စိတ်ပါပြီじゃတော့ကောင်းနေမတိုက်တော့ပြီးပြီအခုတည်းဆရာကြားတဲ့ကောင်လို့ဆိုပြီးရမယ်အတိအချာတစ်ခုကတော့နော်အခုကတော့ကျွန်တော်အခုကကျွန်တော်ချက်စလုံးနဲ့မြောက်သုံးခေါင်ပေါ့အညီမြောက်သုံးခေါင်ကအညာရီသားမှာရှိတဲ့တကိုင်းတစ်ခုတော့ဒါလာသိမ့်ခဲ့မယ်ရှင်ပေါ့နော်တိချာတစ်ခုကတော့ဒီသူတို့ရဲ့ဗရစိတ်တွေကိုဖြုတ်ပြီးတော့ဒီကျွန်တော်အညာသားမစိုးနဲ့သွားတိုက်မယ်ဆိုပေါ့အဲ့တိချာတစ်ခုကဒီစကားကိုမရဘူးလားမဟုတ်ဘူးစီးရရောက်ရလိုက်မယ်ဒါပေမဲ့နော်နည်းနည်းအချိန်ကြာသွားလိမ့်မယ်ပုံမှန်ဒီတိုင်းသားဘက်တွေကိုသိနေတာနဲ့ဆိုင်ဘာလို့လဲအမဒီကောင်ကအညာသားတွေပါကွာအချိန်တိုင်းလက်နက်ကုန်ကြီးကုန်ရင်ပြန်ပြီးတော့ပြေးမဲ့ကောင်တွေပါသိရမလားငါတို့ဒီကောင်တွေငါတို့တိုက်နိုင်တဲ့ကြည်သူတို့မှမရှိဘူးဆိုတဲ့စိတ်ရှိအညာကိုထင်သေးတဲ့စိတ်တွေပေါ့အစောတော့ဘာလို့လဲအညာဒိတာအခင်းရမပြေစုံမှုတွေကြောင့်လက်နက်မကောင်းမှုတွေကြောင့်နော်ကျွန်တော်တို့တိုက်ပွဲထဲမှာဆိုရင်လက်နက်ပြစ်တယ်၄60လောက်ပြစ်ပြီးသွားရင်မပူနဲ့အရဲပေါ်ထန်ရရပဲခွေးပြစ်လို့မဟုတ်ဘူးအကျန်နေဖြစ်ကုန်တနက်တည်းရနော်အဒီဓာတ်လုပ်တွေဖြစ်တဲ့အဲ့ဒါတွေဖြစ်တယ်ကျွန်တော်တို့ပြီးခဲ့တဲ့တိုင်ပေါ်မှာရဲဘော်တယောက်ကြားတယ်နှစ်ယောက်ဒဏ်ရရတယ်နှစ်ယောက်ဒဏ်ရတဲ့နှစ်ယောက်ကခွေးပြတဲ့ကြီးနဲ့မဟုတ်အတနက်ကတယောက်ကဒင်ချိုးပြီးတော့ခိုင်းမိတယ်တယောက်ကကျတော့ဘောနော်ဒီနောက်ကကပ်ပိတ်ပွင့်ပြီးတော့လာပြီးတော့လက်တွေဆင်းကုန်တာပေါ့နော်ပေါက်ပြင်းနေရောအဲ့လိုအနေထားရှိတယ်ဒါတွေကိုကျွန်တော်တို့ကအပွင့်လေးဆုံးပြောတာဒါတွေကျွန်တော်တို့တော်တော်လေးကျွန်တော်ယဉ်ကျေးမရဖြစ်ကျွန်တော်တို့ဘောနော်၄၀မှမသီးဆိုရင်တလုံး၃သိန်းမဝယ်နိုင်တော့လို့ကိုယ်တိုင်လက်လုပ်ကျွန်တော်တို့ကြီဆတ်ထွန်တယ်အကျွန်တော်ရဲဘော်ဒီမျက်နှာတစ်ချမ်းဆုပ်ပြတ်တက်သွားတယ်။ဟုတ်တော့ဒါဆိုရင်ဘောကသုံးသွားပြီ။အဲရဲဘော်အတက်မှာကျွန်တော်16နှစ်ပဲရှိသေးရပါဘူး။အဲကျွန်တော်တို့ဒါဆိုရင်ဘောကသုံးသွားတယ်အနေထားမှာရှိ။ဒီလိုမျိုးအနေထားတွေပါ။ဒါကိုကျွန်တော်တို့နောက်ထားရလားဆိုကျွန်တော်နောက်ထားမရအောင်။ဒါပေမဲ့ကျွန်တော်တို့စိတ်မကောင်းတော့ဖြစ်မိရဲ့။အညာဒေသကပြောရမယ်ဆိုလို့ရှိရင်ဘောတော့ဟောစာကလေးကပြာပုံထဲကနေပြီးတော့ကျွန်တော်တို့လက်သုံးချောင်းထောင်နေရတဲ့ဘောက။ဒါပေမဲ့အညာဒေသမှာစီစဉ်မှုလုံးဝမရှိဘူး။ဟုတ်တော့ထောက်ပံ့မှုဘိုင်းဆိုင်ရာရောလက်နက်ခေယံဘိုင်းဆိုင်ရာရောအထက်ကပံ့ပိုးမှုဘိုင်းဆိုင်ရာရောကျွန်တော်တို့ MPD တွေဘောကဆိုရင်ပို့လို့ဆိုတယ်တခါတလေကျွန်တော်တို့စစ်တိုက်နေရတာအနာရှင်ကိုတိုက်ရှင်လို့ဆိုရတယ်ကိုပွင့်လင်းဆုံးပြောရမယ်ဆိုလို့ရှိရင်ကျွန်တော်တို့သေဝွကျုပ်ပြီဆိုတဲ့စိတ်တွေနဲ့ကျွန်တော်တို့တိုက်ရဲအခိုက်တန့်နေတယ်မနေ့ကရှိတယ်ကျွန်တော်တို့ရည်ကြုံမျိုးပေါ်မှာတိုက်ပွဲပေါင်း80ကျော်လောက်ကျွန်တော်တို့တိုက်ခဲ့အပွင့်လင်းဆုံးပြောကျွန်တော်မပါတဲ့ပွဲတစ်ပွဲမှမရှိဘာလို့လဲကျွန်တော်မှန်လဲသေသွားတယ်ငါဝွကျုပ်ပြီဆိုတဲ့စိတ်တွေနဲ့ကျွန်တော်တို့လိုက်တိုက်နေရတယ်ရှိပါဘယ်လိုတိုက်တာလဲရှိရပါတော့အဲ့လိုတိုက်တာလဲရှိပါကျွန်တော်တို့အပွင့်လင်းဆုံးပြောတချို့ရည်တွေဆိုကျွန်တော်တို့တော်တော်လေးမခံသားနိုင်တဲ့ရည်တွေရှိဥပမာကျွန်တော်တို့ရဲဘော်တွေပေါ်တော့မကြွေတင်မဲ့ကြွေသွားတဲ့ရက်တွေမျိုးတွေပေါ့အဲကျွန်တော်တို့တော်တော်လေးဝမ်းနေရတယ်အဲဥပမာငိမ့်သားနေစခန်းသိန်းတုံးကဆိုရင်စက်ကလေးသမားတယောက်ပဲကျန်တော့ကျွန်တော်တို့အောက်ကလက်နက်ကအားလုံးကဟန်မိတ်တွေပဲကျွန်တော်တို့အဲ့တော့အစစ်တလက်မှမဝင်နိုင်ဘူး RPG ဆိုတာဘယ်နေမှန်းတော့မသိဘူးပေါ့နော်အဲ့လိုအနေထားမျိုးမှာကျွန်တော်တို့မှရှိတဲ့လက်လုတ်ကြီးနေလက်လုတ်လက်လက်ကြီးနေပဲကျွန်တော်တို့ပြစ်တိုက်ရတယ်လက်နက်ငယ်နဲ့ပြစ်တိုက်အဲနောက်ပိုင်းမှာကျွန်တော်တို့တယောက်တည်းကျန်တော့ကျွန်တော်တို့တောက်မခံနိုင်ဘူးသူတို့ဘက်ကစစ်ကူလာတဲ့အနေထားမှာပြန်ဆုတ်ပေးရတယ်ဆက်လီပေါ်ထိလိုက်ပြစ်ခံရတယ်ကျွန်တော်တို့အဲ့လိုအနေထားတွေရှိတာပေါ့နော်အဓိကကျွန်တော်တို့အညာအောက်တာတော့အခုပေါ့နော်တိုင်းသားဘက်ကပေါ့နော်အိယာအောက်ဘက်ကရလာတဲ့အခွေကန်းတွေပါလေဟာမျိုးအညာဒီသားတာအကုံယုံကြီးနဲ့ချပြလိုက်ဒီအညာပြောင်းတယ်အကုံပြောင်းတယ်သာကစားတဲ့အကုံပြောင်းတယ်ကျဲဘလောက်ပဲကျွေမလဲဆိုတာမပြောတယ်ဘူးအညာသူအညာသားထောင်နဲ့ချီပြီးသေကောင်းသေလဲပဲဒါပေမဲ့
ปูพี่อ่ะจะน้องตลาดด้วยมาเลยญาติได้ได้ยังไงน้องเลี้ยงเนี่ยพี่ตัวเลยดาวุ่นจะน้องอาม่าแค่ไหนบาลุเลยญาติได้ยังมาได้เยอะมั้งมาได้ขนาดมั้งได้เยอะเลยตีเยอะเลยนั่นน่ะไม่ใช่อ่ะแค่ยังไม่ใช่อ่ะล่ะจะน้องรู้อย่างดีก็เซ็งกองมือไปโอเคอันนั้นนเ่ปะ็นอากงน่ะชอบไปเลยไอ้อันนี้มาไม่รู้ไอ้คุณซักก็ซักเสียตีบาลีแล้วเนี่ยจะน้องรู้อันยาวใช่นะอากงได้ไปเลยไม่ไงอันนั้นเป็นจะน้องรู้เราเนี่ยต้องซีซีเอวอุ้งส่องสูงในนี้เดี๋ยวไปตัวดีเนี่ยนี่จะน้องรู้นี่ได้ยังไงกูจีเต้าใจอ่ะเนาะโอเคเราไปตัวไปเลยเอซียามีเนี่ยแล้วเนี่ยแค่นี้กูอย่าดีตากูไปไม่สวยอย่าตลาดด้วยนุ่มยาวเนี่ยมีคิดดูยากอะไรลูกเราอย่าตลาดก็สองอย่างก็สองอย่างก็เปลี่ยนเนาะดีไลฟ์มาจีนี่ได้ดูนี่ได้ใช่ไหมวะดีตลาดนี้ก็ได้ดูนี่ได้ใช่ไหนเนี่ยมันเนาะช้าตัวทางไอซีอ่ะอุ้งส่องในเนี่ยปกติจะเป่าเงินเป่าเงินนี่ไหนไหมถ้าพี่ดูตัวอุ้งเชี่ยเนี่ยเป่าเนี่ยมันดีที่สุดก็โอเคไหมผมไม่แก้ตัวเลยแต่จะน้อยมาแต่อายาเนี่ยจีนได้ช่วยสุดท้ายดูสิ่งกองเพียเนี่ยแล้วที่เราไปตัวเวียเราต้องซื้อเสียมาเต็มสี่ยามีอะไรนั่นดีเนี่ยเดต้ากูด่ากูไปยินเนาะตลาดเนี่ยเนี่ยลงยามเนี่ยใช่ล่ะเนาะใช่ไหมพี่ออกจู้จ้าไหมสุดเลยแต่ก็อารมณ์เนี่ยจ้าไปด่าใช่ไหมมาแก้ดีมาเราลูเจมาเลยมาเลยเพียวเลยมาโอเคกูเล่นเต็มมาเลยเนาะกูไปพี่ดีเราจะน่ารู้โอเดียเดียเดียดีไลฟ์ก่อนจะน่าจะพูดเพียวไหมเซ็ตตัวเองผมไม่แค่เซ็ตตัวเองอย่างนะจะน่าก็กูนี่ไม่ได้ใช่ป่ะเอ๊ะผมไม่แค่แต่ผมไม่แค่สุดอัดแทบมีพี่นะตรงไหนเชฟบอกเลยแต่มีพี่ก็แต่แกตอนนั้นดูเลยแต่กูจะเนาะใต้มีอวันตีอ่ะจะเนาะจูดาปีนั่นจะใช่ป่ะเนาะสรุปว่ามีพี่มาแต่แกลงดีเลยดูเลยมีเอฟทีอ่ะเนี่ยนางเกศวันนี้ตัวเองตอนนั้นดอสิกีตอนนั้นดอตัวอีกคนเนาะเดี๋ยววิทยุเรื่องมึงเดียวตอนนั้นไม่ใช่จีไม่ใช่เนี่ยเต็มเงี้ยสว่างเนาะตอนนั้นเดียวจะเราไม่จี้อ่ะจี้อ่ะไหนของพี่เราจี้จับมาจี้อ่ะไหนจะเนาะเนาะไอ้ดอเอ็มแดงชินเนี่ยอะไรตรงชาติไปทำวุ้นทำวุ้นตลอดทีวอ่ะาจารย์สอนยอมยาวเนาะซูมมีมีเดียนสวาระบ่เนาะจารย์รู้แต่รู้ตัวบ่เนาะฟีดแอมบ่เนาะจารย์รู้รู้เรื่องอะไรจารย์รู้เบี้ยวไหมบ่เนาะดีกว่าจารย์ชินเนี่ยอะไรก็เลยจารย์อะไรจารย์เหวี่ยงเดียวจานเนี่ยมาขันท้าเป็นดีบ้างไหมจารย์รู้มาขันท้าเอาแล้วจารย์ดีมาจารย์ดีอย่างจานเนี่ยจารย์รู้ปุ่นนี่ต้องเบี้ยวไหมสรุปเช่นวันนี้จารย์รู้คู่เรามาจารย์รู้ที่มาสามยาวเก่งบ่เนาะอะลูมีใครได้เนี่ยมีอะไรสิไอ้แม่ดาวจารย์รู้มาหมู่จารย์รู้ตัวเจ็บแบบสัมเองเออจารย์รู้ปีตัวเองอยู่จารย์รู้ต้องใจลีลงมิชัวบอไอ้บุญวะจารย์รู้เล่นลามเองจารย์รู้เล่นลายล่วงบีบอสอนหน้าเบื่อสิบอจารย์รู้ก็เล่นยาวล่วงบีจารย์รู้ก็มาปีตัวเสียดูรู้ก็มาปีตัวมิชิวไอ้เราจารย์รู้เล่นยาวเองล่วงบีสอนหน้าจารย์รู้เบื่อแค่ดูบ่เนาะอะคู่จารย์รู้บ่เนาะบ่เนาะจารย์รู้ดีถ้าเราได้คนสิ่งนี้อะจารย์รู้จะไปไม่ใช่ไปเนาะจะไปไม่ใช่อะไรที่ทำมาเราเปล่าออมมีมุยานี่จารย์รู้บุญเรื่องต้องเบื่อไหมส่วนอันยาดีทำมาส่วนสกุลเองอะเปล่ามาไม่ใช่หรอสักครั้งเองอะไรเปล่ามาไม่ใช่หรอพี่จารย์คุณสอนเราจะโน้บอกกันเลยบ่เนาะแต่แล้วไหนกงชาไปมาล่ะแค่ยังกงชาไปมาล่ะเบี้ยเพี้ยวไปเลยยาอะไรที่กองนี้จะโน้บอกกันเลยว่าเจจุยยาเราเมียกองเมียเลยถ้าไม่แม้แต่ดีๆจุยยาเนี่ยตายเนาะแต่คราวนี้จุยจริงจุยไปก็เปล่าจุยมาตะทองจุยมาตะทองจุยมาจุยไปละจะโน้บีกว่าไปจะโน้อันยาตายเนี่ยตีเลยเนาะตีขันหมดด้วยเลยเส้นเต็มไหมถ้าไม่แม้เราลาไม่มีเส้นติดดีจะโน้ดีอานาเซนสนิทสวาวหรอจะโน้สอนเราเบี้ยวดูบ่เนาะทำไมแรงจีมาตีแม่อันนี้ทำมือเราพิเศษจริงจะโน้มาจงจริงมาจงจริงเนาะไอ้เราจะโน้จีบัวจะโน้อันนี้เปล่าตายมายาเรามาไอ้เราอันยาดีดาวจะโน้ว่าอุจจาระเปียกกุญแจจริงนะบ่เนาะทุกทีสอนเราคุยดูเบี้ยวดูบ่จะโน้ว่าที่จีมาได้เนี่ยมามวยว่าเนี่ยอันนี้ทำมือดีจงเนี่ยอันนี้ทำได้สิบอันยาดีดาวกันนะกูว่ามาชาบ้าบ้าเลยตัวท้าวบ้ามัวมายาเราบูซูแล้วบ่อันยาทำไมคุยเช่นดีดาวหรือเช่นเนี่ยไม่รู้เช่นไอรเดียจะโน้ดีแต่กูเราจะโน้สกายเปียวเนี่ยดูได้กูยาอย่างนี้ได้มาตอนนี้สกายตายว่ะเว้ยต้องได้คนเนี่ยมีเนี่ยชีต้องได้คนเนี่ยมีเนี่ยมาตัวตอนนี้ป่วยเบาไงคนเนี่ยเราชี้เลยจะจ้าแต่ยาจะป่วยเนี่ยจะป่วยลงเลยพี่อันนี้มาผมไม่เคยรู้นี่เนี่ยดีมาไม่แต่ปองสุป่วยสีทาร์มิวป่วยสีบุจีมาเลยมาไม่แต่ปองสุยป่วยสีบุซีซีนี่ชีนี่ดีโอชี้ได้เปล่าอะไรดูอันเดียวจะตัดอะไรเสียงยาโอเคสิบาทเลยกูยี่ฉันรู้ภาษีบีตัวบ้างเออฉันรู้นี่น้องมาไม่เอ็นอาซูสูบีเออฉันรู้ดิมัวราลีเจ็บบ่เนาะเออฉันรู้มัวราลีเจ็บปงตบดุนี่เจ็บเสียเจเนฉันรู้ดิดีสาธุชกทาราสิบาทบ่เนาะดีอันนี้ก็ฉันรู้เอ็นอาเขาแค่ไม่มาจากรู้ฉันรู้ดิเอ็นอากูมาเบียวบุฉันรู้เบมาไม่ดีบาลเลยสัวมาเบียวได้ไหมได้ป่วยได้มาบ่ฉันรู้ดิมาไม่เอ็นอาดูกาฉันรู้ดิมีอะไรรอลิมยาในนิทามาฉันรู้ดีบ่เนาะแล้วนักเขียนพิจารณาไปส่วนมิวเรมิวเราเราฉันรู้เต้นอยู่ยาในนิทาดีเอ็นอาสิบาท
အဲ့လိုနေရမှာပါဗောနော်အခုစကားစားဆိုရင်ကျွန်တော်တို့ဒီအင်အားစုလာမယ်ဆိုရင်တော်တော်ကြောက်တယ်အဲ့ဒါချို့နေရာတွေမှာကျွန်တော်တို့အခုရွှေလန်တိုက်ပွဲပဲကြီးကျွန်တော်တို့ကောင်ညာညာတို့မချင်းပြီးရတဲ့အနေထားပေါ့ဘာလို့လဲအင်အားသူတို့ဘယ်လောက်သုံးပါလဲတက်ရလားကျွန်တော်တို့300ပြန်သုံးပြီးလို့ရတယ်အင်အားကျွန်တော်တို့မှာပေါ်တယ်အဓိကဆောက်တာကျွန်တော်ပြောစီပေါ့ခဲရမ်းပဲပေါ့ခဲရမ်းတဲ့လက်နက်ပဲကျွန်တော်တို့ကကွာတယ်အနေထားပေါ့အင်အားအနေနဲ့အသေးခံမဲ့ကောင်နေနောက်မှတပုံကြီးရှိကျွန်တော်တို့ပုံတိုက်ရောလာသေးပဲသေးပဲဒီကောင်တွေတိုက်ရင်ပြီးရောဆိုတဲ့ကောင်တွေဒီကောင်တွေတိုက်ထုတ်ရင်ပြီးရောဆိုတဲ့ကောင်တွေအများကြီးရှိအဲကျွန်တော်တို့ဒီလိုခဲ့တဲ့3လလောက်ကဖြစ်မယ်ပေါ့နော်ကျွန်တော်တို့ဖွဲ့စည်းပြီးသွားပါရဲ့အဲ့ဒါဟုတ်အဲကျွန်တော်တို့ဒီညီတော်မာမဲအင်အားစုဆိုပြီးတော့ကျွန်တော်တို့ဖွဲ့စည်းပြီးသွားပြီအဲဒီထဲမှာကျွန်တော်တို့အခွင့်ကိစ္စတွေမှာဝင်မပါဘူးအုပ်ချုပ်ရေးပိုင်းတွေတရားစီရင်ရေးပိုင်းတွေမှာလည်းကျွန်တော်တို့ဝင်ပါမှာမဟုတ်ပါဘူးအဓိကကျွန်တော်တို့စီရေးအတွက်တည်ထက်ဖွဲ့စည်းထားတဲ့အဖွဲ့စည်းဖြစ်ပါတယ်ဟုတ်ပါတယ်ပူမိုက်ခဲ့ဒီစကားကိုကြားတာကျွန်တော်တို့ရေထဲမှာအလုံးကြီးကြားတော့အများနဲ့ကျွန်တော်တို့စိုးရိမ်ပူပန်တဲ့ကိစ္စအခိုင်အတိုင်းမှာအဖွဲ့ပေါင်းဒီကျွန်တော်တို့သခိုင်းပုံရံကလူတွေနဲ့ကျွန်တော်ပြောဖြစ်တယ်ဒီကိုယ်တကားတို့လည်းပြောဖြစ်တယ်နော်ဒီသခိုင်းရဲ့ဒီတော်လိုင်းရေးပါတော့ညားတယ်ဟိုဟောတပွဲ့တပွဲ့မှာတော့အဲ့လိုမျိုးအဆင်မပြေမှာကျွန်တော်ခင်ဗျာစိုးရိမ်တယ်နော်အမကဲတကားကိုကျွန်တော်ကြားတဲ့အတွက်ခါကြတော့အလုံးကြီးကြားတယ်တော့ကျွန်တော်တို့တပေါင်းသူကြီးတို့လည်းတဲ့တပေါင်းသူကြီးတို့လည်းဟုတ်တယ်ဟုတ်တယ်တပေါင်းသူကြီးတို့လည်းအဲ့တပေါင်းသူကြီးရနေပြီးတော့ဘုံမိုက်ခဲတို့အနေနဲ့ပြည်သူကိုပြန်ချားချက်တွေမေတ္တာရပ်ခံတော်ရည်ပြည်သူကိုတိုက်တွန်းချက်တွေထုတ်ပြန်ဖို့လိုအပ်တယ်လို့ကျွန်တော်သလိုအပ်တယ်လို့သားတယ်အဲကျိုးကြတော့ဘာခဲ့ကြကြရိုးသလားပြောမယ်ပေါ့ live မှာပဲပြောနေတယ်ပြည်သူလူထုကလည်းချိန်နေမှာကျွန်တော်ရိုးသလားပဲပြောမှာဒါတွေကြရင်ကျွန်တော်စီရေးဆောင်ရွက်ချက်တွေဆောင်ရွက်ချက်တွေနိုင်ငံရေးရည်ရွယ်ချက်ကိုသွားတဲ့ dilan တစ်ခုဖြစ်တယ်ဆိုတော့ဘုံမိုက်ခဲတို့မာဘီတပ်ပေါင်းစုတွေအနေနဲ့ပေါ့နော်နိုင်ငံရေးနဲ့ပတ်သက်တဲ့ဒီဘိုးကော်မတီလိုဟာမျိုးတွေအဲမှာနိုင်ငံရေးနဲ့ပတ်သက်ပြီးပြည်သူလူထုကိုသတင်းစကားပေးတာလေစီရေးနဲ့ပတ်သက်ပြီးသတင်းစကားပေးတာလေပြန်ကြားရေးစနစ်တကျပေါ့ကျွန်တော်တို့စုဖွဲ့ရေးခြင်းပါတယ်ဗျာအဲ့ကျွန်တော်တို့ရဲ့အကြံပြုချက်ပါ။အဲ့တော့ဘာကြောင့်လဲဆိုတော့ဟိုကျွန်တော်တို့အရှိမလေးရှိပြီးသားပါနော်။ဒီမော်စီတုံးရဲ့ခီးရှည်ချီတက်ပွဲဘုံမိုက်ကလေးတိပါနော်။ချီပေပါရာရဲ့တောက်ကြားရှစ်နော်။ဒီမှာနီးနာနေနေတဲ့ဆိုတော့ဘူဂျိုအောင်ဆန်းဘူဂျိုအောင်ဆန်းဖာစာပလာဖွင့်ပြီးတော့အငေးကောင်းဆောင်သခင်ဆုတီအေးကောင်းဆောင်ဘူအောင်ဆန်းဘူဂျိုအောင်ဆန်းဆိုပြီးတော့အငေးစီတွဲဆက်ပြီးဆောင်ရွက်သွားတာဖြစ်တယ်။ဘုံမိုက်ကလေးကိုတိပြီးသားဖြစ်မှာဒီပြီးတော့အင်းကောင်းဆောင်ဖြစ်တယ်နော်။အဲ့တော့ဒီလိုမျိုးအငေးစီပေါင်းဆက်မဲ့လူလူကိုကြည့်တော့နဲ့နီးနာတွေတခါတလေကြဘယ်ကဲတနက်တစ်ချက်ပေါက်ဝင်နေလူလူကအညို့ကိုတိတ်လိုက်ရင်အလွယ်တကူကာကွယ်ထိတ်တိတ်လိုက်ရောက်ပါအဲကျွန်တော်အမြင်အဲ့တော့ကျွန်တော်တို့ဒီသခိုင်းနယ်ထဲမှာဘုံမိုက်ကဲတို့နေပြည်တွင်းမှာရှိတဲ့ပြည်သူလူလူကိုကြစ်လက်ခံပါတဲ့အတွေးခေါ်ချုပ်ရက်တီတာထည့်ပေးနိုင်တယ်ဘာကြောင့်ရဲဘော်တိုင်းမှာလည်းအဲ့လိုတွေးခေါ်ချုပ်ချက်မျိုးရှိနေခဲ့စစ်တပ်ကစစ်တပ်အကြောက်ဆုံးမှာအဲ့အတွေးခေါ်ချုပ်ချက်ရှိတဲ့စစ်သားမျိုးတော်လိုင်းသမားမျိုးအဲ့ကျွန်တော်တို့လို့တားရှိနေကျွန်တော်တို့ဝိုင်းကူပါမယ်နီးပညာအရာရောဒီနိုင်ငံရေးအရာလိုအပ်ချက်တွေအရာပေါ့နော်ကျွန်တော်တို့အကြံပြုလာပြီးဝိုင်းကူလာတုတ်ပေးပါမယ်ဘုမကဲတို့မာမိတ်တပ်ပေါင်းစုကြီးကိုလည်းကျွန်တော်တို့ဝမ်းသာလိုက်လဲဆိုတာပြောလိုပါတယ်အဲကျွန်တော်တို့အနေဆုံးမာမိတ်တပ်ပေါင်းစုအမည်တွေမပြောရင်တော့နော်မာမိတ်တပ်ပေါင်းစုကြီးအဖွဲ့ပေါင်းပဏ္ဍဖွဲ့နော်ဖွဲ့စည်းပြီးဖြစ်ကြောင်းဆိုတာမျိုးလေးတော့ထိဘူးပြည်သူလူထုကိုထုတ်ပြန်ကြေညာသိနေတယ်တပ်မာမိတ်တပ်ပေါင်းစုကခေါင်းဆောင်တွေပဲအကြားပေးပါနော်ဘုမကဲကြီးဟုတ်ကဲ့ပါဗျာဟုတ်ကဲ့ဒါကျွန်တော်အလွတ်သဘောအနေနဲ့ပေါ့နော်ကျွန်တော်တို့အနေနဲ့ဒီအင်အားနဲ့ပေါ့နော်ဒီအချို့အရာတွေကတော့ဒါပုံသဘောတူညီချက်ကျွန်တော်တို့ဆယ်ချက်မှာပါပါတယ်ဒါထုတ်ဖို့ပြောမှာမဟုတ်ပါဘူးအဲဒါပေမဲ့ဒီပြည်သူတွေအေးဟိုကျွန်တော်တို့ဝမ်းသာအောင်ပြောရမယ်ဆိုရင်ပေါ့နော်အဆုံးတော့ကျွန်တော်တို့ခွင့်အားရှိမှဖြစ်မလို့ပေါ့နော်ပြည်သူတွေခွင့်အားရှိဖို့လည်းလိုပါတယ်အဲဒီကျွန်တော်တို့မှာပဲရသူမှာကျွန်တော်တို့တွေတစ်ဖွဲ့ပေါ့နော်ဒီအဖွဲ့အစည်းပေါင်းကျွန်တော်တို့ဒီ20ကျော်လောက်ပေါ့နော်20ကျော်လောက်ပဲထားလိုက်တော့အဲ့တော့20ကျော်လောက်နဲ့ကျွန်တော်တို့ဖွဲ့စည်းထားပါတယ်လက်ဆက်တိုးနေတဲ့အဖွဲ့တွေလည်းရှိပါတယ်အင်အားကြီးအဖွဲ့တွေရှိသလိုအင်အားသေးအဖွဲ့တွေလည်းလာပြီးတော့တောက်လျှောက်ပူးပေါင်းနေရတာရှိပါတယ်ဒီပင်ဘက်ဆိုရင်ကျွန်တော်တို့ခီးပေါ့နော်တရရက်ကိုထွက်ပြီးတော့အမဟာမိတ်ဒီနယ်မြေပြင်မှာဆွေးနွေးဖို့အတွက်ကျွန်တော်တို့ရှိပါတယ်အဲကျွန်တော်တို့ပေါ့နော်ဒီအပွင့်လေးတော့ပြောရမယ်ဆိုရင်ကျွန်တော်တို့ကြိုးစားနေပါတယ်ကြိုးစားနေပါတယ်ကျွန်တော်တို့အင်အားအနေနဲ့ကဆောင်းတော့ကျွန်တော်အကွေးတို့ပြောခဲ့တယ်ပေါ့နော်ကျွန်တော်မျိုးတစ်မျိုးတော့ကျွန်တော်တို့တင်းလို့ရတဲ့အနေအထားတွေကျွန်တော်ရှိရဲထိန်းလို့ရတဲ့အနေအထားတွေမှာကျွန်တော်တို့မှာရှိတယ်ဒါပေမဲ့ကျွန်တော်တို့ဆောင်းတော့ပြောခဲ့တယ်လို့ပဲခဲရမ်းတဲ့ကျွန်တော်တို့တွေအဲပေါ့နော်လက်နက်ပိုင်းဆိုင်ရာမှာပေါ့နော်ကျွန်တော်တို့ကကျွန်တော်လေးအားနည်းနေတဲ့အနေအထားတွေရှိပါတယ်ဒါတွေကကျွန်တော်တို့ဒါမြေပြင်မှာဖြစ်ပျက်နေတဲ့အညာဒေသမှာဖြစ်ပျက်နေတဲ့အရာတွေရှိပါတယ်အဲနောက်ပိုင်းပေါ့နော်ဆောင်းတော့အကွေးကြီးပြောခဲ့တယ်ပေါ့နော်ကျွန်တော်တို့အဲဒီနိုင်ငံရေးပိုင်းပေါ့နော်နိုင်ငံရေးပိုင်းနဲ့အဲကျွန်တော်တို့တွေဒီပြည်သူလူထုကိုပေါ့နော်ကျွန်တော်တို့တွေအဲဟောအသိပညာပေးရအစားပေါ့နော်ပါညာအစားအဲအဲ့ဒီကအပိုင်းနိုင်မှာကျွန်တော်တို့လုံးတဲ့အရာရှိတယ်မလုံးတဲ့အရာရှိပါတယ်
แล้วเรื่องอะไรมาจันทร์รู้บ่เนาะไอ้ไอ้บ่เนาะดีสาเท่าบีเนาะยังจ้าเราไม่ชิวจันทร์รู้กูไรลูรีกูไรบ่เนาะจันทร์รู้กุ้งเส้นเนี่ยกุ้งเส้นบีอ่ะวิกเกอร์บ่เนาะจันทร์รู้มิชูเคราอะไรเนี่ยจันทร์รู้สายดีไลฟ์เลยจันทร์รู้มาตั้งนานตลอดบ่เนาะสายดีจันทร์รู้เดินตลอดไลฟ์เลยจันทร์รู้มีเบียร์พอดีดีกันเนี่ยทั้งเส้นไลฟ์เลยแล้วน้าไปบ่เนาะน้าร้าบ่เนาะจันทร์รู้ดีสาเทนจ้าหนี้มาบ่เนาะจันทร์รู้ดีพี่ลาเรามาพี่ลาเรามาลีเนี่ยลีอ่ะลาเรามาดีอาชีพเจ้าลีลาเรามาดูแข็งก็เลยยาวลายลีอ่ะลาเราอารมณ์เนี่ยมีอะไรมาดีก็อารมณ์ดีอ่ะมันมาสาดเดินเนี่ยมาจ้องดูดิจ้องหน้าดิสาดเดินจ้องดิพุงจ้องดิหน้าเลยดิมาไม่好ไอ้เราจะเราจะเราสาดเดินจ้องดิมาบ่เนาะไม่ใช่ไม่ใช่จะเราเกลี้ยดิแต่มาส่งช่วงอ่ะจะเราว่าดีบางคู่จะเราหามีอะไรดูสาดเดินเนี่ยจะเราว่าเทนเนี่ยว่าดาวจะเราดีจะเราเนี่ยนิสัยอะไรจ้าดิจะเราเนี่ยดีจ้าเนี่ยจ้าดิจ้าจะเราเปล่าท่าบิดาพี่บ้าจะเราว่าช่วยอะไรมาจ้าจะเราเมาอ่ะวันนี้สักคนไม่ใช่อยู่สุราก็ดีอ่ะมั้งอันนี้อะไรด่าก็ตอนนี้ใจดอกเบี้ยเนี่ยทำให้แม่ช่วยบ่เนาะจะเราเนี่ยอะไรจ้าเราอันนั้นด้วยตรงนั้นเราเรียกมูลีอะไรตัวนี้มีอะไรที่เกิดจากพิจิตรเนี่ยเราตัวมีอะไรแต่คราวนี้จันทร์รู้ได้เช่นอะไรได้คุณไม่ใช่ในชาติสิบาอู้มาบ่เนาะจันทร์รู้ไต้เบ้บ่เนาะจันทร์รู้ไปไต้เบ้เลยสุอารามาเบียวเราบ่จันทร์รู้ไต้เบ้นับเบ้ไต้บีโร่ไต้เบ้จีบ่เนาะไต้เบ้นับเบ้ไต้บีโร่จันทร์รู้ดิเทียสเวกันนักฆ่าสิบาจันทร์รู้ด่าอารมณ์อยู่เกิดจากที่สิบาบ่เนาะมันได้เท่าไหร่บ่เนาะเดี๋ยวเทียสเวกันในชาติสิบาအဲ့တော့ကျွန်တော်တို့ကတော်တော်လေးပေါ့နော်ညီပင်မှာလောက်ရတာတော်တော်လေးအခက်အခဲဖြစ်ပါတယ်။ဒါကြောင့်မလို့ဒီညီတော်မှာမဲ့အင်အားစုပါလေကျွန်တော်တို့ကတရားရေးပေါ့နော်စီတရားရေးပေါ့နော်အခွင့်ကိစ္စတွေအဲနောက်မှကျတော့အုပ်ချုပ်ရေးပိုင်းမှာလုံးဝဝန်ပါမှာမဟုတ်ဘူး။အဲဒါပေမဲ့ပေါ့နော်ကျွန်တော်တို့ပြည်သူလူထုပေါ့ထိပါလာရင်ဘလူကိစ္စမျိုးကိုမဆိုကျွန်တော်တို့ဝိုင်းဝန်းအင်အားစုအနေနဲ့ဝိုင်းဝန်းဖြစ်ရှင်းမှုသဘောတူညီချက်တွေပါပါတယ်။အဲနောက်ပိုင်းပေါ့နော်ကျွန်တော်တို့အဖွဲ့အစည်းချင်းချင်းပေါ့နော်ပြိပခါတွေဖြစ်ခဲ့ငင်းချမ်းနဲ့နီးလန်းနဲ့အဲကျွန်တော်တို့အကောင်းဆုံးအဖြေရှာဖို့ဝိုင်းဝန်းပြီးတော့အဖြေရှာကြဖို့ကိစ္စရပ်တွေပါပါတယ်ဒီလိုမျိုးကိစ္စရပ်တွေပါပါတယ်အဲနောက်ပိုင်းကျွန်တော်တို့မတရားမှုတွေကျွန်တော်တို့လက်ပိုက်ကြည့်နေမှာမဟုတ်ဘူးပြည်သူလူထုကိုထိပါတဲ့မှာမတရားမှုဆိုရင်ကျွန်တော်တို့ဘယ်သူမှလက်ပိုက်ကြည့်နေမှာမဟုတ်ဘူးကျွန်တော်တို့အနေနဲ့ဖြေရှင်းသွားဖို့ကျွန်တော်ဝင်လေးနေမှာလည်းမဟုတ်ဘူးအဲဒါတွေလည်းကျွန်တော်တို့ပါတယ်ပေါ့နော်အဲတိုင်းနောက်တစ်ခုမှာကျွန်တော်တို့အဆောက်အအုံပြောခဲ့သလိုပေါ့နော်ကျွန်တော်တို့နိုင်ငံရေးဘက်ကိုကျွန်တော်တို့ကူပြောင်းဖို့ကျွန်တော်တို့မှာလက်ရှိလောလောဆယ်မှာစိတ်ကူးချက်မရှိဘူးလက်ရှိပေါ်တော့ကျွန်တော်တို့လူငယ်ရဲ့အတွေ့အကြုံပါလဲဆိုတော့တော်လိုင်းရေလွန်ကာလမှာဘာလို့မလဲဆိုတာကျွန်တော်တို့ကောင်းတဲ့မှာမရှိဘူးလောလောဆယ်မှာကျွန်တော်တို့ဒီတော်လိုင်းရေအလွန်ကာလရောက်အောင်ကျွန်တော်တို့ဘယ်လိုကြိုးစားရမလဲဆိုတာပဲကျွန်တော်တို့ကောင်းတဲ့မှာရှိတယ်။ဒါကြောင့်မလို့ကျွန်တော်တို့လက်ရှိလောလောဆယ်မှာအာဏာရှင်ပြုတ်ကြရင်တော်လိုင်းရေလွန်ကာလရောက်ပြီးသေးချာတာအဲ့တော့ကျွန်တော်တို့အာဏာရှင်ပြုတ်ကြအောင်ဘယ်လိုလုပ်ရမလဲဆိုတာပဲကျွန်တော်တို့ကောင်းတဲ့မှာရှိတယ်။အဲတော်လိုင်းရေလွန်ကာလရောက်လို့ရှင်တဲ့ဆိုင်ချကျွန်တော်တို့လူတော့လူငယ်တွေဒါပေမဲ့21ရာစုလူငယ်တွေဟာဟိုကျွန်တော်ဘယ်လုံးနေမဟုတ်ဘူးမယူရဲဆန်တဲ့ကောင်တွေမဟုတ်ဘူးဟိုနော်ကမှုရှုလို့ကောင်တွေမဟုတ်ဘူးဒါပေမဲ့တခုတော့ရှိတယ်ကျွန်တော်တို့လွတ်လပ်မှုမတရားမှုတော့ကျွန်တော်တို့တွေဟိုနော်ဒါမတရားရင်တော့မတရားဘူးဆိုတဲ့ပြောရတဲ့တတိယတော့ကျွန်တော်တို့လူငယ်တွေမှာရှိတယ်ဒါကိုလူကြီးတွေလက်မခံရင်တော့ကျွန်တော်တို့လက်ခံအောင်လုပ်ယူပါလိမ့်မယ်ဒါတော့လည်းအခုချိန်မှာလည်းကျွန်တော်တို့ဒါလက်တွေပဲကျွန်တော်တို့ဆန္ဒပြပြီးတောင်းယူခဲ့တယ်တောင်းယူခဲ့တဲ့ချိန်မှာမပေးလို့ကျွန်တော်တို့တိုက်ယူတယ်အဲလိုပဲတော်လိုင်းရဲ့လွန်ကာလမှာလည်းကျွန်တော်တို့မတရားတာတွေဆက်လုပ်နေရုံပဲဆိုရင်ကျွန်တော်တို့ကဆန္ဒပြပြီးတောင်းပါမပြီးအချိန်ကြာရင်လည်းကျွန်တော်တို့တော်လည်းပြန်ဝင်လေးနေမှာမဟုတ်ဘူးသိပြီးတော့အဲ့လိုတိုက်တာတွေရှိရပါတော့အဲ့တော့ကျွန်တော်တို့ခုချိန်မှာတော်လိုင်းရဲ့အလွန်ကာလမှာမလုပ်ရမလဲဆိုတာကျွန်တော်တို့မစဉ်းစားဘူးစိတ်လဲမဝင်သားဘူးလက်ရှိတော့ဒီမှာတော်လိုင်းရဲ့အလွန်ကာလကိုရောက်အောင်ကျွန်တော်တို့ဘယ်လိုကြိုးစားရမလဲဘယ်လိုစုဖွဲ့ရမလဲတရားနဲ့တရားဘယ်လိုချစ်ချစ်ခင်ခင်စီစီလုံးလုံးနဲ့ကျွန်တော်တို့သွားရမလဲဆိုတာပဲကျွန်တော်တို့အဲ့တော့စိတ်ဝင်စားတယ်ပေါ့နော်အဲ့တော့ကျွန်တော်တို့မဟာမိတ်အင်အားစုကိုဘုံသဘောတူညီချက်လေးကျွန်တော်တို့မူဝါဒ၄ချက်ဘုံသဘောတူညီချက်၁၀ချက်နဲ့ကျွန်တော်တို့လုံးဝစိတ်တူကိုယ်လူငယ်ကောင်းဆောင်နေကြည့်ပဲကျွန်တော်တို့စုဖွဲ့ပြီးတော့ကျွန်တော်တို့ဒီဘောနော်ကျွန်တော်တို့အင်အားစုကိုဖွဲ့စည်းခဲ့တာပါတော်တော်လေးပြဿနာတက်လိုက်ပါကြားတာအင်မတန်အားရတယ်ဗန်တာအဲ့တော့ဒီကိစ္စကိုကျွန်တော်ကဘာလို့တေချာပြောပြစေချင်တာလဲဆိုတော့လူတွေအမြင်ပါပေါ့နော်လူတွေအမြင်ပါပြည်သူလူထုအမြင်ပါအညာဒေတာအဖွဲ့ကြီးအများကြီးနဲ့ကွဲနေတယ်လို့ဘာလို့ဆိုပြီးတော့စစ်တပ်ရဲ့ဝါဒမှိုင်းဖြတ်ချင်မှုအောင်ပါတက်လားစီမျိုးကုန်ကြတာရှိတယ်နော်အညာမှာတပွဲတပြားနေပြဿနာတွေတက်တယ်အပကဖတွေကတစ်မျိုးပါဖတွေကတစ်မျိုးဘာဖြစ်တယ်ညာဖြစ်တယ်ပေါ့ဗျာဆိုပြီးတော့အဲ့လိုနည်းနည်းလေးဖြစ်သွားတာနဲ့ကိုစစ်တပ်ကဘာလို့လဲဆိုတော့ဟိုဝါရဖြတ်အော်ညာအကွဲနေတာဆိုတော့ပြည်သူလူစိတ်ထဲမှာညာဒေတာပါပဲမသိတဲ့မှာကွဲပြဲနေတယ်အားလုံးဖြစ်နေတယ်လို့ဟိုစိုက်ဝါထဲခံတာကျွန်တော်ကမြင်နေရတာဒါကြောင့်ပမိုက်ကဲကိုဒီစကားကိုကျွန်တော်မေးတယ်ဆိုတာဟိုကျွန်တော်စီအေရှုဝတ်ချက်ကိုဒါကိုသိချင်လို့မဟုတ်ဘူးကျွန်တော်သိချင်တာကျွန်တော်တို့ညာဒီတပ်ပေါင်းစုကြီးနဲ့ချီတက်နေပါဒီတက်လည်းထပ်ပြီးတော့စုတီးမှုတွေလုပ်မယ်ဆိုတဲ့သတင်းစကားပါသိချင်တာဒါလေးတော့နားလည်သိချင်တာနော်ဆိုတော့နောက်ဆုံးပိတ်နေတဲ့ပမိုက်ကဲရေအဲဒီပြည်သူလူထုကိုဒီကတော်လန့်ပြည်သူတွေကိုပြည်သူလူထုကလည်းအများကြီးဘူးဗျဂျားနေတွေရောဂျင်းကြီးတွေရောတဲ့မလားတော်ပြည်သူလူထုတဲ့မှာပါတော်လန့်ပြည်သူတွေကိုတကယ်မရှိတယ်မရှိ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 အဲသူတို့မရရအောင်လိုက်တော်လန့်နေတဲ့တော်လန့်ပြည်သူတဦးချင်းကိုမိုက်ကဲအနေနဲ့တိုက်တွန်းပါစကားလေးပြောကြားပေးပါဦးဗျကျွန်တော်တို့မကြခင်မှာလိုက်ကိုအဆုံးသတ်တော့ဖြစ်ပါတယ်ဟုတ်
โอเคอดีก้าบอนอ่ะฉันรู้ดีโจไลน์มาบอนอ่ะป่าวันนี้ได้บอสโซนอ่ะบอนอ่ะฉันรู้ปากกาปีดูบอต้นแรงปีดูดีอารมณ์ฉันรู้เอ็มพีดีบอนอ่ะมิ้นแชมป์ปลาได้ก็เอ็มพีดีจะคว้าเลยกูจ้าจีดูแลมียาอีเดนดูอัดดิ้งมาเลยปีบาร์เลยกงเลยกงยูมิดูฉันรู้ปากกาลีเลลีจ้าบาร์เลยป้าเจ้าเลยสู้อ่ะแค่แค่นี้จ้าเลยมาฉันรู้ดีบอนอ่ะมาเจ้าไม่ยุ่งเนี่ยแม่อ่าฉันรู้ลัดดิ้งละมังเดินปีดูดีโจไลน์มาป่าวันกูนี่ชอบไปนี่เลยนายเนี่ยปากกาอาบีนี่เลยด้วยฉันรู้จีดูเต็มมาเลยโซนอ่ะบอนอ่ะสกามส์เออส่วนหนูก็บอกเนาะเบื่อเลยฮาริวจีโน่เบื่อเจมาร์เลยบาลีสุรอดีก็บิดูรีบอกเนาะยาริดามาคุยเพียงนี่บอกเนาะเออดาริยาสู้เนี่ยมันรู้เปล่าดาวเลยจีโน่เบื่อเจมาร์ดาวน้องส่งนี่เนี่ยจีโน่เบื่อแล้วสู้เนี่ยมันรู้สุดแล้วนะทุกคนจีโน่รู้บอกเนาะเอ็งอาดูนี่เนี่ยเลยดาวบุญนี่ต้องเบื่อไม่สู้มันได้เลยยังไม่พอดีสิจีโน่รู้มามันได้เลยชุดตัวพอดีบอกเนาะสิถ้าเป็นแม่จีโน่รู้เอเยจงไงจีโน่รู้กูเลยอะไรเลยอ่ะอันยาดาริยาเดียวเนี่ยเดียวบอกเนาะสี่ยงเนี่ยเอเยจงจีโน่รู้ดูสี่ดูสี่สุดมีก็ได้แต่เขาหน้าเสียชีวิตเนี่ยแต่เขาแบบจันนรุมาตีลูกแกงอ่อนเนี่ยชอบเสียมูเลยอ่ะจันนรุไม่มีเนี่ยแบบจันนรุไปไอ้เช่นว่าบ้าพี่เราตัวอ่ะกูไม่กูละอ่ะ MBD พวกอ่ะ MBD พวกอ่ะมีอ่ะฟอลลูมีอะไรอุ้ยเขาไม่เข้ารู้ไปฟอลลูมีอะไรเฮ้ยเราเนี่ยเราอ่ะแล้วอ่ะจันนรุเนี่ยสกามีอะไรกันเนี่ยมาได้อะไรกันเนี่ยยังพี่อะไรกันพอดีเดียวกูร้องไห้กูละไม่ได้นะบ้ารู้เลยอันนี้ก็จันนรุก็บอกเนาะจะชอบภาษาเนี่ยกี่สาลีมาบอกเนาะจันนรุก็ตัวนี้เนี่ยเป็นอะไรอ่ะดูดูเลยทำไมไม่ลูซี่สวัสดีแล้วทำไมจันนรุตัวชีมันหนีอยู่นาฬิกาของเราบิดูเรือนาฬิกาจริงนะช่วยอะไรมาปุ๊บได้มุดดีลีบอ่ะเนาะอะไรนี่อยู่ด่าสักสักปะกะวาระพี่เนี่ยหายได้ยงเดียมันดูว่ามึงเยี่ยงจงนะจันโอรุดูสิเนี่ยแต่บ้านเราจันโอรุกูเลยมาปะกะบ้านเลยบ้านละบ้านเลยบ้านอากงบ้านเลยลากูเลยจันโอรุเนี่ยบอกเราดีมีที่มาเกิดนานแต่ทารีอพยพยาซาลากูเลยบีมาไม่จริงเนี่ยไอเดียวเนี่ยเดียวสักครั้งงานจะลาไปสิแต่แกเยี่ยงจงนะลากูหัวมาสุดเลยจันโอรุเนี่ยอะไรหัวมาสุดอะไรไปไม่เดียวแต่พวกเนี่ยแต่พวกไม่เดียวแต่พวกเนี่ยบ้านเดียวแต่พวกเนี่ยบ้านทำไมเยี่ยงจงนะงั้นกูนี่ละใช่แท้อะไรจันโอเยาว์จ้าแล้วลากูเดมาอ่ะงูได้ดูดาวสิอะไรอยู่เลยอ่ะเฮียจงไหนจันโอรู้ดูสิด้วยไม่อยากไอ้นี่อ่ะอันยาได้สิกะวันนั้นวันนั้นอันนั้นเช่นดูเขยของเราเนี่ยวันนั้นจันโอรู้ดีชั่วผู้ชายเราเนี่ยจันโอรู้ว่าดูเปียดออกมาไม่好วันนั้นเสียงมันเกิดออกมาไม่好ชั่วยาลีส่วนนั้นจันโอเปียดรู้วันนั้นแล้วดูสิมันยืดรู้ไหมชั่วยาลีมาปัสสาวะแกงลีดีวันนั้นชั่วน้าเลี้ยงมือเลยแกงลีดีมาเป็นจันโอรู้ดีปุ่นได้มือดีดีเลยสิอ่ะแม่เนี่ยทำไมแม่ยาลีด่าก็ยืดยงนายจันโอรู้ว่าวันนั้นกูน้องห้องสุดข้าเลยถ้าล่ะสักการะเรามาเบี้ยจ่าเลยบีบุญวิญญาณมันตีอันนี้จ่าเลยจีบตัวมาบ่ไอ้หนูอ่ะจันโอรู้ได้นี่เลยวันนั้นสักการะได้นี่เลยสิจังจันโอรู้เพื่อต้องจังเพื่อได้ไปไอ้ยาจันโอรู้เดียร์นี่บ้านเราเนี่ยต้องจังเพื่อไปได้จันโอรู้เพื่อบอกเนาะไม่มีหรอกลากูเลยฮะว่าจะโน้ตเอ็นอ่ะท่องกันแล้วเราสิจะโน้ตลากูเลยเอ็นอ่ะว่ะไอ้ท่องเนี่ยมันเท่เลยหรือเด็ดหรือก็เป็นเลยวายส่วนที่คนในงานรู้ไม่เชื่อเปลี่ยนปีอ่ะเนาะอะไรนี่ใช่ไหมไม่เอาที่ดูอะไรไม่เอาอะไรอยู่ในท่าได้สิไปจะโน้ตเนี่ยมันเท่เลยบอกเนาะพูดที่ดูไม่มีเนี่ยสุดเลยจะโน้ตงั้นเราถ่ายไปแล้วก็ดีนี่มาบอกจะโน้ตตัวฉันมาตีมาตีจะโน้ตตีมาตีจะโน้ตตัวกูมาอะไรอยู่ในท่าได้สิอันนี้ก็ดาวบิดูรีน่าเลยที่เจนเนี่ยจะโน้ตดาวเนี่ยเป็นแบบบิดูบิดูรีมาดูกูที่เจนมาอุ้มเปล่าดาวเนี่ยเช่นเปล่าเจนอ่ะจ้าล่ะเนี่ยท้องอายาสีสีดำไปไงแต่แกโอสีดำโอ้กูจีนี่เรื่องดีอะไรแต่แกโอตรุจะตีมวยนี่ท่าพี่โอแต่เอามาคอมเมดี้มาได้ด้วยด้วยอ่ะพี่โอเปียจีเลยตรุทีนี้สกาวไว้เลยกูที่มาเว้ยส่งเด็กไปกูไปไงทีนี้ก็บอกแต่แกตัวเซ็งเจ็ดมันกูเนาะดูดูกูชอบใจเลยอันยาดีได้ชีนี่มันกูชอบใจเลยเจ้ดูที่เนี่ยกูไปไงแล้วยาดีมาได้จนรู้ที่ดูสกาวไว้เนี่ยแต่ละที่ดูดูได้ยังเต็มใจเลยสกาวไว้เนี่ยตลกเปล่าทีนี้เราจะรู้ที่เราเนี่ยไหมส่งได้เราจีดูได้ไหมโอเคแล้วจีดูได้ไหมโอ้ไลฟ์ดีดีไลฟ์ดีดีว่าดีโอ้ก็ไม่ดีดีกูแกไปได้ป่ะวิดีโอเช่นเนาะจันโอโอเคแล้วเดี๋ยวโอเคจันโอดีมาดาวชอบจันโอว่าวันนี้ดีมาดาวเหมือนกันดาวชอบเปลี่ยนดีกว่าเลยโอเคเลยเลยชอบมีดาวแต่แกกูจีดูได้เนี่ยแต่แกกูนี่ท้องอายาชีเนี่ยดีเจปูวิโอจีมาเลยมหาเมตตาบางส่วนเนี่ยฉันดูกูโทษิโตแล้วโทษิยามมองได้เช่นไรบ้างดีลูกจันโอรู้ว่าเป็นป่ะเนาะไต่ตัวมาเลยเราคู่กันยามมองได้แกไม่กูเลยเอเนอะไรไปกูจะมองเปล่าเนาะจะเราไลฟ์เดี๋ยวมาตะกบาลงอะดูดีนั่นไงนั่นดูดีจะเราไปเดี๋ยวมาชิบะเนี่ยไงยาดูยอดตัวไหนยาดูดีโอวิ่งดีโอวิ่งเกลียดโอเนาะจะเราไปมาชิบะเนี่ยอาจารย์บอกยามมองได้แกไม่กูดูบ่ดูดู PDF ตีกูเลยเนี่ยด้วยเวตัวไหนเย็บกูเย็บแกดูสาวๆจะมาโอ้จะเราจ้อยว่าแกเย็บบ่อองกูอองอ๋อเนี่ยอ๋ออ๋อนี่ว่าอีกเฮ้ยเฮ้ยเฮ้ยโอเคเจ๊ดีกว่าเนี่ย阿叔，你可以知道明天出门了，我先进来，你压力大。